ြန်နှုတ်ကပတ်တော်ကိုဒီနေ့မှအားလုံးထံကိုယူဆောင်ဝင်ရတဲ့အတွက်ဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းနေကျမတို့ရဲ့ဖခင်ဟာတိတ်ကိုကောင်းမြတ်တဲ့ဖခင်ဖြစ်တယ်ကျမတို့ရဲ့အသက်တာကိုအမြဲတမ်းမှပို့ပါစွာနဲ့အသက်ရှင်စေခြင်းနဲ့ဖခင်ဖြစ်တယ်အထူးသဖြင့်အခုလိုကာလမျိုးမှာပင်လေဖခင်ကကျမတို့မှာရှိနေတဲ့ stress တွေ PR တွေကိုဖခင်ယူဆောင်ပေးခြင်းတာဖြစ်တယ် hallelujah အဲ့တော့ဒီနေ့နှုတ်ကပတ်တော်ကမိတ်ဆွေရဲ့အသက်တာထဲမှာရှိတဲ့ PR တွေတော်တော်များများကိုယူဆောင်ပေးလိမ့်မယ်လို့ကျမယုံကြည်တယ်ကျမကိုယ်တိုင်အရင်ပဲကောင်းကြီးရတယ်မိတ်ဆွေလည်းပဲအထူးပဲကောင်းကြီးရမယ်လို့ကျမယုံကြည်တယ်အဲ့တော့အစကနေအဆုံးထိတေချာနားထောင်ဖို့ကျမအနေနဲ့ဖိတ်ခေါ်ခြင်းနဲ့နားထောင်ရုံသာမကောက်ကိုယ့်ဘုတ်ကိုယ်လည်းစမ်းစစ်စေခြင်းနဲ့အဲ့တော့ကျမတို့နော်ကျမအချို့သောမိကွန်းလေးတွေမေးတဲ့အခါမှာကိုယ့်ကိုယ်စမ်းစစ်ပြီးတော့ဝိညာဉ်တော်ဖရာကျွန်တော်ကျမကိုအဲ့ဒီမိကွန်းရဲ့အဖြစ်ပေါ်ပြပါကျွန်တော်ကျမရဲ့အသွင်းကိုစစ်ပေးပါလို့ကျမတို့တောင်းဆိုပြီးတော့အတူတကွသွားရအာမင်အဲ့တော့ကျွန်မမေးခွန်းလေးနှစ်ခုအရင်ဦးဆုံးမေးချင်ပါတယ်ပထမဦးဆုံးမေးခွန်းကတော့တင့်ဘဝကိုတင့်ထိမ့်ချုပ်လို့မရဖြစ်နေသလားဒုတိယမေးခွန်းကတော့တင့်ရဲ့ဘဝမှာအရာရာကိုထိမ့်ချုပ်ခြင်းနဲ့စိတ်ရှိနေသလားအဲ့တော့ကျွန်မဒီမေးခွန်းလေးနှစ်ခုပြန်ပြီးတော့နောက်တစ်ခေါက်ပြန်ပြီး repeat လုပ်ချင်ပါတယ်တင့်ဘဝကိုတင့်ထိမ့်ချုပ်လို့မရဖြစ်နေလားတမမဟုတ်ရင်တင့်ဘဝမှာအရာရာကိုထိမ့်ချုပ်ဖို့ရန်အတွက်ကြိုးစားနေသလားကျမတို့ရဲ့အသက်တာမှာဒီ control ဆိုတဲ့ပြဿနာရှိတကြတယ်ခုနားထောင်နေတဲ့လူတော်တော်များများမှာအဲ့ဒီပြဿနာရှိပါတယ်အဲ့တော့ကျမတို့ဒီ control ဆိုတဲ့အရာဟာကျမတို့ဘဝထဲမှာမှန်ကန်တဲ့ပုံစံနဲ့နေရာယူဖို့ရန်အတွက်လိုအပ်တယ် control ရဲ့အဓိပ္ပာယ်ကတော့ထိမ့်ချုပ်ခြင်းလို့အဓိပ္ပာယ်ရတယ်အဲ့တော့ကျမတို့ကအချို့သောအရာတွေကိုဖခင်ကကျမတို့ကိုထိမ့်ချုပ်ဖို့ရန်အတွက်အလိုရှိတယ်အမေအရာရာကိုထိမ့်ချုပ်ဖို့ရန်တော့ဘုရားသခင်အလိုမရှိဘူးဖြစ်တယ်အထိမ့်ချုပ်ခြင်းဆိုတာဒီကျမတို့ရဲ့အတ္တာထဲမှာဘုရားသခင်ပေးထားတဲ့ကောင်းကြီးတစ်ခုလည်းဖြစ်တယ်လို့အသုံးပြုတတ်ဖို့ရန်တော့လည်းလိုအပ်ပါတယ်သူကပြောတယ်ငါဘာမှထိမ့်ချုပ်လို့ကိုမရဘူးတနည်းအားဖြင့်ပြောရမယ်ဆိုရင်ကိုယ့်ကိုယ်ကိုရှုံးနေသူတယောက်လိုမျိုးခံစားရတာဖြစ်တယ်ငါဘာမှထိမ့်ချုပ်လို့မရဘူးငါအပြောအဆိုတွေထိမ့်လို့မရဘူးငါစိတ်ဆိုးရင်တော့ငါပြောပလိုက်တာပဲဒါပါလေထိမ့်ချုပ်လို့မရခြင်းပြဿနာဖြစ်တယ်အချို့ကကြတော့ပြောင်းမြန်ပြဿနာရှိတယ်အဲ့ဒါပါလေဆိုတော့အရာရာကိုထိမ့်ချုပ်ခြင်းနဲ့ပြဿနာလူတွေကိုကိုဖြစ်စေခြင်းနဲ့ပုံစံတိုင်းကိုဖြစ်စေခြင်းနဲ့နီးလန့်နဲ့မဖြစ်လာရင်အရင်စိတ်ဆိုးပြီးတော့ဒေါသထွက်ပြီးမပြုတ်မှုတဲ့ပုံစံမတုံ့ပြန်တဲ့ပုံစံနဲ့တုံ့ပြန်တယ်လူတွေပဲဖြစ်ဖြစ်အခြေအနေတွေကိုပဲဖြစ်ဖြစ်မာယွန်းစွာနဲ့တုံ့ပြန်တယ်ဘာကြောင့်လဲဆိုတော့အရာရာကိုထိမ့်ချုပ်ခြင်းလို့ဖြစ်တယ်အဲ့တော့ဒီ control ပြဿနာတွေနှစ်ခုစလုံးမှာကျမတို့ဒီသတိထားဖို့ရန်အတွက်လိုအပ်တယ်ဘာမှမထိမ့်ချုပ်နိုင်တာလဲပြဿနာတစ်ခုဖြစ်တယ်လို့အရာရာကိုထိမ့်ချုပ်ခြင်းတာကလည်းပြဿနာတစ်ခုဖြစ်တယ်အဖေကကျမတို့ပညာရှိစွာအသက်ရှင်စေခြင်းနဲ့အာမင်အဲ့တော့အရာရာကိုမထိမ့်ချုပ်နိုင်တာเนาะ cannot control ပေါ့เนาะအဲ့တော့အဲ့ဒါရဲ့ဥပမာကကျမအနေနဲ့အားလုံးနားလည်အောင်ဥပမာလေးတစ်ခုပေးခြင်းတယ်ဥပမာဆိုပါဆိုတင်လူတယောက်နဲ့စကားပြောတယ်စကားပြောတဲ့အခါမှာအဲ့ဒီလူကကိုယ့်ကိုမလေးမစားနဲ့ပြန်ပြီးစကားပြောတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ကိုယ့်ကိုနစ်နာအောင်ပြောလိုက်တာပဲဖြစ်ဖြစ်တုံ့ပြန်လာခဲ့တယ်ဆိုရင်ဒါမှမဟုတ်တင်မကြိုက်ကြောင်ပြောလာခဲ့တယ်ဆိုရင်ကျမတို့မှာထိမ့်ချုပ်နိုင်တဲ့စွမ်းအားရှိဖို့လိုအပ်တာဖြစ်တယ်။အာမင်။ဘာလို့လဲဆိုတော့ကျမတို့ကအဲ့ဒီအချိန်နေမှာသူဘယ်လိုမျိုးပြောလာလဲဆိုတဲ့အရာကိုကျမတို့ထိမ့်ချုပ်လို့မရပါပဲ။ကျမတို့ဘယ်လိုတုံ့ပြန်မလဲဆိုတဲ့အရာတော့ထိမ့်ချုပ်လို့ရတယ်။ဒါပေမဲ့ချို့လူတွေကမထိမ့်ချုပ်နိုင်ဘူး။တစုံတစ်ယောက်ကကိုယ့်ကိုအကြီးကျယ်เนาะတစုံတစ်ခုပြောလာခဲ့တယ်ဆိုပါစို့မလေးမစားပြောတာပဲဖြစ်မကြိုက်ကြောင်ပြောတာပဲဖြစ်ဖြစ်မကောင်းကြောင်ပြောတာပဲဖြစ်ကြားလာခဲ့တဲ့အခါမှာကျမတို့ကကမူးရှုထို့တခါတည်းเนาะပြန်ပြီးတော့စိတ်နာစရာစကားတွေနဲ့ပြန်ပြောပြလိုက်တယ်ဒါပါလေ cannot control မထိန်ချုပ်နိုင်ခြင်းဖြစ်တယ်ကျမတို့ဒီကျမတို့ရဲ့အသွေးခေါ်တွေကိုကျမတို့ထိန်ချုပ်နိုင်တယ်ကျမတို့ရဲ့အပြောဆိုတွေကိုကျမတို့ထိန်ချုပ်နိုင်တယ်ဟုတ်တယ်လူတွေကျမတို့ကိုဘလို့ပြောလဲဆိုတာတော့ကျမတို့ထိန်လို့မရသူပါဇက်နဲ့သူပြောတာဖြစ်တဲ့အတွက်ဒါပေမဲ့ကျမတို့ဒီသူတို့ပြောလာတာကိုဘလို့ခံယူလဲဆိုတော့အရာကိုတော့ကျမတို့ထိန်ချုပ်လို့ရတာဖြစ်တယ်။ကျမတို့လူတွေကိုဘယ်လိုပြန်ပြောမလဲဆိုတဲ့အရာလဲထိန်ချုပ်လို့ရတယ်။ control လုပ်ပိုင်ခွင့်သစ်မှာရှိတယ်။ဒါကမမေ့ပါနဲ့
ပြီးတော့ကျမတို့ဒီကိုယ့်ရဲ့ဘဝအသက်ရှင်မှုနေမှုထိုင်မှုပုံစံတွေအားလုံးလည်းထိန်းချုပ်လို့ရတယ်ဆိုတာမမေ့စေချင်။စီကံတကြနဲ့တွာလာလှူရှားတာဘေးအချိန်မှာသင်အိမ်မယ်ဆိုရဲရထိန်းချုပ်လို့ရလားထိန်းချုပ်လို့ရတယ်။သင်ဘေးအချိန်မှာအစားစားမလဲဆိုရဲရကျန်းမာရေးနဲ့ညီညွတ်တဲ့အစာအစားမလားကျန်းမာရေးနဲ့မညီညွတ်တဲ့အစာအစားမလားထိန်းချုပ်ပိုင်ခွင့်ရှိရဲ။စူတောင်းမလားအချိန်ဖြုံးမလားထိန်းချုပ်ပိုင်ခွင့်ရှိရဲ။အဲ့တော့ချို့ကI cannot control my life ငါအိယာငါအရင်နောက်ကြမှာငါအိတ်ချင်စိတ်ဖြစ်လာတယ်ငါမနဲ့ဆိုရင်မထချင်မှုဒါဟာမိတ်ဆွေကျမတို့ဒီထိန်းချုပ်လို့မရတဲ့အရာများမဟုတ်ပါဘူးအဲ့ဒီအရာတွေကကျမတို့ထိန်းချုပ်ဖို့ရန်အတွက်ဖရာသခင်ဒီအလိုရှိတယ်အဲ့ဒါကိုသင်တဲ့ကျမကောင်းမှုစွာထိန်းချုပ်နိုင်ရင်လေကျမတို့အတွက်ကောင်းကြီးမင်္ဂလာဖြစ်လိမ့်မယ်အာမင်ဒါပေမဲ့ကျမတို့ထိန်းချုပ်လို့မရတဲ့အရာတွေကဥပမာအဖြစ်ဆိုပါစို့ကျမတို့တဘာဝပေးဘေးအန္တရာယ်တွေဖြစ်လာတယ်ဒါကျမတို့ထိန်းချုပ်လို့မရ COVID-19 လိုမျိုးကျမတို့မမျှော်လင့်ထားဘူးကပ်ဘေးကြီးတွေဖြစ်လာတယ်ဒါသင်တဲ့ကျမရဲ့ထိန်းချုပ်မှုနဲ့ဘလို့မှမရတော့တဲ့ကိစ္စမျိုးတွေဖြစ်တယ်ချို့လူတွေသားသမီးတွေအွေရောက်လာတဲ့အခါမှာသူတို့ရဲ့ဆုံးဖြတ်ချက်နဲ့သူတို့လှုပ်လာကြတယ်ကိုယ့်ရဲ့ဆုံးဖြတ်ချက်ကိုနားမထောင်ဒါပါလေထိန်းချုပ်လို့မရတော့တဲ့အခြေအနေဖြစ်တယ်။ကိုကအလုပ်ထဲမှာအကောင်းဆုံးလုပ်တယ်။လကတိုးမယ်လို့ကိုထင်ထားတယ်။ဒါပေမဲ့အလုပ်ပြုတ်သွားတယ်။ဒါပါလေကိုထိန်းချုပ်လို့မရတဲ့အခြေအနေအလုပ်သမားလျှော့တဲ့အထဲမှာကိုပါသွားတယ်။ COVID-19 ကြောင့်မလို့စီးပွားရေးတွေမကောင်းတဲ့အတွက်အလုပ်တွေမဖြစ်လာဘူး။ဒါပါလေသင်တဲ့ကျမထိန်းချုပ်လို့မရရ။မြန်မာပြည်ကြီးအခုချိန်မှာဟလာဒီလိုမျိုးစူပူမှုတွေဖြစ်တယ်။နော်တကယ်ကိုခံရခက်တဲ့အခြေအနေတွေကြုံရတယ်ဒါကလည်းကျမတို့ထိန်းချုပ်လို့မရတဲ့အခြေအနေတွေဖြစ်တယ်အထိန်းချုပ်လို့ရတဲ့အရာကဘာလဲငါတို့ထိန်းချုပ်လို့မရတဲ့အရာဘာလဲဆိုတာကျမတို့သိဖို့လိုအပ်တယ်ကဲလို့ကျမတို့ကကိုထိန်းချုပ်လို့မရတဲ့အရာကိုသွားပြီးထိန်းချုပ်ဖို့ရန်အတွက်ကြိုးစားတယ် control လုပ်ဖို့ကြိုးစားတယ်ဆိုရင်အမှစာရီပြဿနာတက်တော့တာပဲလူကမှားရွေးတဲ့အရာတွေစပြီးလုံးမိလာတော့တယ်စိတ်တကြခြင်းတွေစပြီးနေရာယူလာတော့တယ်ဝန်နေချင်းနေစားပြီးနေရာယူလာတော့တယ်နောက်ဆုံးမှာအမှားတွေလုတ်ပြီးတော့အဆုံးတက်ကြအဲကျမတို့ဘုရား control freak မဖြစ်စေချင်အရာရာမထိန်းချုပ်ပြီးတော့လူတွေကိုလည်းထိန်းချုပ်လို့ရဲဆန္ဒနဲ့အဲ့တော့ထိန်းချုပ်လို့ရဲဆန္ဒရှိတဲ့လူတွေကဘယ်လိုလူတွေလဲဆိုလေဥပမာလေးတစ်ခုပေးပြခြင်းနဲ့တခါတော့ကလူတစ်ယောက်ရှိရဲ့သူကသူ့ရဲ့မိန်းမကိုပြောတယ်မိန်းမကငါညစာစားမယ်ကြက်ဥကြော်ပေးလို့ပြောတဲ့ဟာသူ့မိန်းမကသူ့ကိုကြက်ဥ half fry ကြော်ပေးလိုက် half fry ဆိုတာအလုံးသေးအလုံးလိုက်ကြော်အဲ့နဲ့သူကပြောတယ်မဟုတ်ဘူးငါခောက်ကြော်စားချင်တာမင်းဘာကြောင့်မလို့ half fry ကြော်တာလဲအဲ့ဒါသူမိမနောက်နေ့ကျတော့သူမိမပြောငါညစာစားမယ်ကြက်ဥကြော်ပေးဆိုသူမိမအော်မနေ့ကငါယောက်ျားကြက်ဥကိုခောက်ကြော်ကြော်ပေးလို့ပြောထားတာဖြစ်တဲ့အတွက်ငါဒီနေ့တော့ခောက်ကြော်ကြော်လိုက်မယ်ဆိုပြီးတော့သူကကြက်ဥမှွေပြီးတော့နောက်ခောက်ပြီးတော့ကြော်ပေးလိုက်တယ်အဲ့ဒါညမကြောက်သူယောက်ျားပြောတယ်မဟုတ်ဘူးငါလိုချင်တာ half fry နော် half fry မနေ့ကပြောတော့ခောက်ကြော်လိုချင်တာဆိုတော့ဒီနေ့ကျတော့ငါ half fry ပဲလိုချင်တယ်အဲ့ဒါသူမိမနောက်နေ့ကျတော့ငါယောက်ျားတော်တော်ကိုအရစ်ရှည်တဲ့ယောက်ျားပဲ။အဲ့တော့ခောက်ကြော်ပဲစားစား half fry ပဲစားစားနှစ်ခုစလုံးစားလို့ရအောင်။ငါလှုပ်ထားမယ်ဆိုပြီးတော့သူကကြက်ဥကိုနှလုံးလုံးနော်နှလုံးလှုပ်ထားတယ်။တစ်ခုက half fry တစ်ခုကခောက်ကြော်လှုပ်ထားတယ်။အဲ့နဲ့သူယောက်ျားညနေစာစားဖို့နော်တစ်ခါလေးစပွဲမှာထိုင်လဲထိုင်အောင်သူမိမအပြစ်တင်။မင်းမမင်းဘာလှုပ်ထားတာလဲ။ဟာရှင်မဲနော် half fry စားခြင်းလားခောက်ကြော်စားခြင်းလားကျမမသိလို့နှစ်ခုလုံးလုပ်ထားမဟုတ်ဘူးမဟုတ်ဘူးဒီခောက်ကြော်လုပ်ထားတဲ့ကြက်ဥက half fry ဖြစ်ရမှာဒီ half fry လုပ်ထားတဲ့ကြက်ဥကခောက်ကြော်ဖြစ်ရမှာမင်းလေငါ့ရဲ့နီးလန်းကိုသိကိုမသိကြည့်ပါဒီအချိန်နေမှာဘာလို့မြင်ရတယ်လဲဆိုတော့ထိန်းချုပ်ခြင်းနဲ့လူဟာဘလို့အချိန်နေမှာမဆိုပျော်နိုင်မှာမဟုတ်ဘူးဖြစ်တယ်ဘလောက်ပေးကောင်းတဲ့ result တွေဘဝမှာရနေပါစေဘလောက်ကောင်းတဲ့မိသားစုဝင်တွေအနားမှာရှိနေပါစေဘလောက်ကောင်းတဲ့အခြေအနေနဲ့ကောင်းကြီးမင်္ဂလာတွေဖခင်ပြင်ဆင်ပေးထားပါစေအရာရာကိုထိန်းချုပ်ခြင်းနဲ့လူကတော့ပျော်နိုင်မှာမဟုတ်ဘူးဖြစ်တယ်အဲ့တော့ကျမတို့သိဖို့လိုအပ်တယ်ကျမတို့ဒီအရာရာကိုထိန်းချုပ်နိုင်တဲ့သူမဟုတ်ဘူးဆိုတာကိုသိဖို့ရန်အတွက်လိုအပ်တယ်အာမင်ကျမတို့ဒီအရာရာကိုထိန်းချုပ်နိုင်တဲ့သူမဟုတ်ဘူးဒါပေမဲ့ကျမတို့ဒီဖြစ်လာတဲ့အခြေအနေတွေမှာဘလို့တုံ့ပြန်မလဲဆိုတာတော့ထိန်းချုပ်နိုင်တဲ့သူတွေဖြစ်ရမယ်အဲ့တော့ကျမတို့ရဲ့တုံ့ပြန်မှုကိုတော့ကျမတို့ထိန်းချုပ်နိုင်တယ်အာမင်ကျမတို့တည်လာရတာတဖြည်းဖြည်းနဲ့ဘဝမှာတည်လာရတဲ့အရာတော့ထိန်းချုပ်လေးလေး
ပို့ပြီးတော့စိုးသွားလေလေပဲကျွန်တော်တို့ဘဝမှာတင်ယူမိတဲ့အရာတစ်ခုကတော့ဖျားသခင်ပဲထိန်းချုပ်နိုင်တဲ့အရာတွေကိုကျွန်တော်တို့ထိန်းချုပ်ဖို့ကြိုးစားရင်ကျွန်တော်တို့ထိန်းချုပ်လေလေပို့ပြီးတော့စိုးသွားလေလေပဲဖြစ်တယ်အာဗြဟံသူ့ရဲ့သက်တာမှာဖျားသခင်ကသူ့ကိုဂရုပေးတယ်မင်းအားဖြင့်လူမျိုးကြီးဖြစ်လာမယ်အာဗြဟံကဂရုတော့ကြီးစွာရှိပါတယ်လူမျိုးကြီးရဲ့ဖခင်ဖြစ်မယ်ဂရုတော့ပြည်ကိုခံရမယ်အမေခတ်တာသူ့မှာသားမရှိဘူးသူကိုယ်ရင်းလည်းကလေးမရနိုင်သူ့မိမလည်းကလေးမရနိုင်အသက်လည်းအရှမ်းကြီးနေပြီအဲ့တော့အာဗြဟံဘာလို့ဖို့ကြိုးစားလဲဆိုတော့သူ့မိမစာရဲကတနေ့မှလာပြီးတော့ပြောတယ်အာဗြဟံချင်းနဲ့ကျမနဲ့ကတော့ပေါင်းရင်ဘလို့မှကလေးမရနိုင်အဲ့ဒီတော့ကျမရှင်ကိုကျမရဲ့ကျွန်မကိုပေးမယ်ဟာဂရာကိုပေးမယ်သူ့ထံမှာဝင်ပါသူကနေရလာတဲ့ကလေးကကျမတို့ရဲ့နောက်မျိုးဆက်ဖြစ်လိမ့်မယ်ကျမနဲ့အတူကြည့်ရအောင်ကဘာဦးကျန်ခန်းကြီး16အငယ်တက်ကနေလေးမှာအာဗြဟံမယားဆာရဲ၌တားဖွာခြင်းမရှိသဖြင့်အေဂုရုပြည်သူအာဂရအမည်ရှိသောကျွန်မတစ်ယောက်ရှိသည်ဖြစ်၍ဆာရဲကအကျွန်ုပ်အသားဖွာသောအခွင့်ကိုထာဝရဘုရားပေးတော်မူမူအကျွန်ုပ်ကျွန်မထံသို့ဝင်ပါလော့သူအားဖြင့်အကျွန်ုပ်သည်တိဆောက်ချင်းရှိကောင်းရှိပါလိမ့်မည်ဟုအာဗြဟံအားပြောဆို၍အာဗြဟံသည်ဆာရဲ၏စကားကိုနားထောင်လေ၏ထို့သောအာဗြဟံသည်ခါနန်ပြည်၌ဆယ်နှစ်နေပြီးမှအာဗြဟံမယားဆာရဲသည်မိမိကျွန်မအေဂုရုပြည်သူဟာဂရကိုယူ၍မိမိခင်ပွန်းအာဗြဟံသိမ့်ပိုက်စေဖို့အနှင်းလေ၏အာဗြဟံသည်လည်းဟာဂရထံသို့ဝင်၍ဟာဂရသည်ပရိသေဆွဲလေ၏ဟာဂရသည်မိမိတွင်ပရိသေဆွဲနေကြောင်းကိုသိလျင်မိမိသခင်မကိုမထီမဲ့မြင်ပြုတ်လေ၏အဲ့တော့ဆာရဲနဲ့အာဗြဟံကသူတို့သည်ကလေးမရနိုင်တဲ့အရာကိုကိုအနေကိုထိန်းချုပ်ဖို့ရန်အတွက်ကြိုးစားတယ်။နောက်မျိုးဆက်ကိုကိုနီးလန်းနဲ့ကိုမရရအောင်လုပ်ဖို့ရန်ကြိုးစားတယ်။အာဂရထံဝင်လိုက်ပြီးတော့ကလေးမွေးလာတယ်။ဒီသူတို့စီစဉ်ထားတဲ့အတိုင်းတော့ဖြစ်လာပါတယ်။ဒါပေမဲ့ထိန်းချုပ်ဖို့ကြိုးစားတဲ့အခါနောက်ဆက်တွဲကဖျားနီးလန်းနဲ့မဟုတ်တဲ့အတွက်ဘာဖြစ်လာလဲဆိုတော့ဟာဂရကသူ့ရဲ့သခင်မစာရဲကိုမထီမဲ့မြင်ပြုတ်တယ်။တိမ်နေနေတယ်။ဒါပေမဲ့ကျမကသခင်မကိုပြင်ပြီးမထီမဲမြင်ပြူတယ်မျက်နာတော့မှလက်မကြည့်တော့စကားကောင်းကောင်းမပြောတော့သူ့ကိုသူသခင်မပုံစံနဲ့နေလာဆာရာဒုက္ခရောက်တော့တယ်အဲ့ဒီမှာအဲ့တော့အာဗြဟံလည်းကြားတဲ့နေဒုက္ခရောက်တယ်မိမနှစ်ယောက်ကြားထဲမှာဆာရဲကပြောတယ်နော်ဒီမိမမောင်းထုတ်တဲ့အိမ်ကနေကြည့်ပါဘာဖြစ်လာလဲပြဿနာအကြီးအကျယ်ဖြစ်လာတယ်အသိဖို့လိုအပ်တယ်ကျမတို့တက်တာထဲမှာကိုယ့်ရဲ့နီးလန်းတဲ့ကိုထင်းချို့ဖို့ကြိုးစားအချို့တော့ခြေနေတွေကကျမတို့ဘုရားခင်စောင့်ခိုင်းတဲ့အချိန်ရှိရအာဗြံကိုဘုရားကဆာရဲနဲ့ပေါင်းပြီးတော့ပဲကလေးဣဇက်အားဖြင့်ပဲသူ့ရဲ့ဗြဟ္မဏတီမယ်လို့ဂရုတော်ရှိပြီးသားဒါပေမဲ့အဲ့ဒါကိုဖြစ်လာဖို့ရန်အတွက်အာဗြဟံစောင့်ရမယ်စောင့်ဖို့ရန်အတွက်ကျမတို့ဒီမစောင့်နိုင်ဘဲနဲ့ကိုယ်နီးလန်းနဲ့ကိုယ်ထင်းချို့ဖို့ကြိုးစားတဲ့အခါမှာနောက်ဆုံးရလက်တွေကရှုပ်ထွေးမှုတွေဖြစ်လာတတ်တယ်ကျမမေးခွန်းလေးမေးခြင်းတယ်သင်ဘာသက်တာမှာသင်ထိန်းချုပ်ဖို့ကြိုးစားရင်းနဲ့အခြေအနေတွေပိုဆိုးသွားတာကြုံဘူးလားကြုံဘူးလေဆိုချရေးစေချင်တယ်အဲ့တော့သင်ဟာအဲ့ဒီအခြေအနေထဲမှာဘုရားသခင်ကသင်ကိုစောင့်ခိုင်းတာဖြစ်ကောင်းဖြစ်နိုင်တယ်ဒါမှဘုရားသခင်ကသင်ဆူတောင်းခိုင်းတာဖြစ်ကောင်းဖြစ်နိုင်တယ်အကောင်းဆုံးဆက်လက်ပြီးတော့လုပ်ဆရာရှိရဲ့အရာကိုဆက်လုပ်နေဖို့ရန်အလိုရှိတာလေးဖြစ်ကောင်းဖြစ်နိုင်အဲ့တူများကိုကျမတို့ဒီထိန်းချုပ်ဖို့အခြေအနေတွေကိုထိန်းချုပ်ဖို့ရန်ဘုရားသခင်ကအလိုမရှိဘူးဖြစ်တယ်။ကျမတို့ဘုရားသခင်ကလောကကိုအုပ်ဆိုးခြင်းရှိကြလို့လို့ပြောတဲ့အခါမှာအချင်းချင်းထိန်းချုပ်ကြတော့လို့ပြောလိုက်တာမဟုတ်အချင်းချင်း control လုပ်ဖို့ရန်အတွက်အခွင့်အရေးပေးလိုက်တာမဟုတ်ဘုရားကိုယ်တိုင်တော်မှလူကို control မလုပ်ဘုရားသခင်ကိုယ်တိုင်တော်မှလူသားကိုဖန်ဆင်းတဲ့အခါမှာအာရုံနဲ့အေဝါကိုဘုရားသခင်ကရွေးချယ်ခွင့်ဆိုတဲ့free will ဆိုရယ်ရွေးချယ်ခွင့်ကိုဘုရားပေးတယ်။ကျမတို့အားလုံးကိုလည်းဘုရားခင်ပေးထားတယ်။အာမင်။အဲ့တော့ကျမတို့ကိုဘုရားကတော့အာရုံနဲ့အေဝါကိုဘုရားကဖန်ဆင်းတဲ့အခါအာရုံနဲ့အေဝါမင်းတို့ဒီအေဒင်ဥယျာဉ်ထဲကအတိအားလုံးစားလို့ရတယ်။ဒါပေမဲ့ကောင်းမကောင်းတိကျွမ်းရအပင်ရဲ့အတိကိုပဲစားလို့မရဘူး။စားတဲ့နေ့မှာအေကံအမှန်တည်မယ်။ဘုရားကစားလို့ရတယ်မရဘူးဆိုတာရှေ့မှာချပြတယ်။စားရင်ဘာဖြစ်မလဲဆိုတာပြောတယ်။အမေအာရနဲ့အေဝါမစားအောင်ဖျားသခင်ကသူတို့ရဲ့ဂုတ်မှာကြိုးတစ်ချောင်းချီထားပြီးတော့မဆွဲထားပါဘူးသူတို့ရဲ့လက်ကိုလည်းကြိုးမတုပ်ထားပါဘူးက
ချိုးတစ်ချောင်းချီပြီးတော့နော်တကယ်ရုပ်သေးရုပ်ကလေးလို့ဖះကလူကိုမထိန်ချုပ်ထားဘူးဖြစ်တယ်။ကျမတို့ဘယ်တကယ်ရုပ်သေးရုပ်လို့ဖန်ဆင်းထားတာမဟုတ်ဖះကကျမတို့ကိုလူအဖြစ်ဖန်ဆင်းထားတယ်တန်ဖိုးထားတယ်ရွေးချယ်မှုတွေကိုအစ်စ်မပြုတ်ပေးတယ်တခါလေးမှကျမတို့တော့မကောင်းဘူးဆိုတော့ तू တီးလျက်နေပြီလေကျမတို့ရွေးချယ်တဲ့အခါမှ तू ခွင့်ပြုတ်ပေးတယ်။ဘာကြောင့်လဲဆိုတော့ကျမတို့ကို तू ဒီရွေးချယ်နိုင်စွန်းဆိုတဲ့စွန်းတတိကိုထည့်ပေးထားလို့ hallelujah hallelujah အာမင်အဲ့ဒါဘုရားသခင်တော်မှလူကိုမထိန်ချုပ်ဘူးဘုရားသခင်လူကိုနီးလန်းပေးတယ်လူကိုဘလို့လုပ်ရမလဲဆိုတဲ့အရာဖော်ပြတယ်နှုတ်ကပတ်တော်အပြင်ဖော်ပြတယ်တန်ရှင်တော်ဝိညာဉ်တော်အပြင်နှိုးဆော်တယ်စကားပြောတယ်ဒါပေမဲ့နောက်ဆုံးမှဆုံးဖြတ်ချက်ချတာလူပဲဖြစ်တယ်အာမင်ကျမတို့ကတော့အဲ့လိုမဟုတ်လူတွေကိုထိန်ချုပ်ခြင်းအထူးသဖြင့်ခေါင်းဆောင်တွေအထူးသဖြင့်မိသားစုဦးဆောင်တဲ့သူတွေမိဘတော်၎င်းဟလာချို့အိမ်ထောင်ဦးစီးတော်၎င်းအိမ်ထောင်ဦးစီးဆိုတာတစ်ခါလေးမှနော်အိမ်ထောင်တဲ့တွေလည်းဖြစ်နိုင်တယ်လို့တစ်ခါလေးမှမိသားစုမှအကိုအမတွေဟလာဓမ္မမဟုတ်ရင်လည်းအိမ်ထောင်ကြည့်ရှုတဲ့သူတွေဘာလို့ခြင်းလဲကျမတို့ကထိန်ချုပ်ဖို့ရန်အတွက်စူးစမ်းတကြကိုကိုတိုင်းလဲတခါလေးမှအခြားလူကိုထိန်ချုပ်ဖို့ကြိုးစားဥမာအလုတ်ထဲမှာတော့လကောက်ဟိုမို့တငယ်ချင်းနေနဲ့ပေါင်းတင်ဆက်ဆန်ရေးမှာတော့လကောက်ထိန်ချုပ်ချင်းနဲ့အချင်းချင်းကိုကျမပြောပြပြစီမလုတ်ပါနဲ့အဲ့လိုလုပ်ရင်သင်မဲမိုးလိမ့်မယ်ဂျိုးလူတွေယင်းနီကျွမ်းဝင်ချင်းဆိုတာထိန်ချုပ်ချင်းနဲ့တွားလို့မရဘူးဖြစ်တယ် friendship နဲ့ control နဲ့အတူတူဘယ်တော့မှမတွားဘူး intimacy နဲ့ control နဲ့အတူတူမတွားဘူးအဲ့လိုလင်းမယားနှစ်ယောက်တယောက်ကတယောက်ကိုအရန်ထိန်ချုပ်လိုက်ကြကြပေါင်းလို့မရဘူးဖြစ်တယ်အချို့အိမ်ထောင်တွေဘာကြောင့်မလို့အဆင်မပြေလဲတိရတိထိန်ချုပ်ဖို့ရန်အတွက်ကြိုးစားလို့ငါဖြစ်စေခြင်းနဲ့နီလန်တိုင်းမဲ့ငါပုံစံတိုင်းမဲ့သွားမယ်ငါဒီလိုဖြစ်စေခြင်းလဲကြာလာတဲ့အခါတယောက်နဲ့တယောက်ကကြောက်လာတယ်ချစ်ရမယ့်အစားကြောက်ရွံ့မှုတွေနေရာယူလာတယ်ပေါင်းတင်ဆက်ဆံရေးမှာလည်းဒီတိုင်းမဲ့တငယ်ချင်းနှစ်ယောက်ပေါင်းတယ်ဟာငါ့ကိုခင်လုပ်ပေးရမယ်ဆိုရက် manipulate လုပ်တာဟုတ်လားတယောက်ယောက်ကိုကိုယ်ကိုခင်မင်မှုကိုအလွဲသုံးစားလုပ်ပြီးတော့ကိုဖြစ်စေခြင်းတဲ့ဟာအတင်းမရမကဖြစ်အောင်လုပ်ခိုင်းတာအဲ့ manipulate လုပ်တယ်လို့ခေါ်တယ်အဲ့စာတန်ရဲ့လုပ်တဲ့ပုံစံဖြစ်တယ်အများတည်းမှာလူတယောက်မလုပ်ချင်ပေမဲ့လည်းအတင်းလုပ်ခိုင်းတာအဲ့ဒါမျိုးကျမတို့ဘုရားသခင်လုပ်ဖို့လူမရှိဘူးဖြစ်တယ်သူ့ရဲ့အမှုတော်ဆောင်ရင်တော့မှဝမ်းမြောက်ဝမ်းသာစွာနဲ့ပဲဆောင်မှုရန်တော့ဘုရားအလိုရှိတယ်အာမင်အဲ့တော့ကျမတို့လည်းအချင်းချင်းကို control လုပ်ဖို့ရန်တော့မဟုတ်မိဘတွေသားသမီးတွေ control လုပ်ဖို့ရန်တော့ကျိုးစားရင်းနဲ့မောလာကြားတဲ့ခါမှာမိသားစုကြားထဲမှာ relationship တွေပြတ်တောက်လာတယ်ချစ်ချင်းမေတ္တာဆိုတာထက်ကြောက်ရွံ့မှုတွေကပိုပြီးတော့နေရာယူလာတယ်သားသမီးကအသက်20ကျော်နေပြီဒါပေမဲ့ကိုမျိုးစိရှိမှ3-4နှစ်အရွယ်ကလေးလိုပဲမြင်ပြီးတော့ဒီလိုသမင်ကိတ်မထားနဲ့ဒီလိုအင်ဂျီမဝင့်နဲ့ဒီနေရာကိုမသွားနဲ့ဟိုဟာမလုံနဲ့ဒီဟာမလုံနဲ့လှုပ်လာတဲ့ခါသားသမီးတွေကကြာလာတဲ့ခါဘာမှသူတို့ဆုံးဖြတ်ချက်မချရတာဖြစ်တဲ့အတွက်ကြောင့်မိဘနဲ့သူတို့ကြားထဲက relationship ကပြတ်တောက်လာခါလေးမှာကျမတို့စဉ်းစားဖို့လိုတယ်ကျမတို့ဖြစ်စေခြင်းနဲ့နီလန်ကျမတို့လှုပ်စေခြင်းနဲ့ပုံစံကဘယ်အမှန်လို့ဘယ်သူကပြောလဲပြီးတော့ကျမတို့ဖြစ်စေခြင်းနဲ့ပုံစံအတိုင်းဖြစ်တာပိုအရေးကြီးလားလူကပိုအရေးကြီးလားဆိုစဉ်းစားစရာဖြစ်တယ်ဒီစပင်ကေဟုတ်လားချို့အခုခေတ်မှာဆိုလူငယ်တွေရဲ့စပင်တွေအယောင်ဆိုးတာရှိရဲ့နော်ဒီခုခေတ်မှာဆိုရင်လူငယ်တွေကအဝတ်စားပုံစံနဲ့ဟလာဘောင်းမီနည်းနည်းဂျင်းဘောင်းမီပြဲတာတို့ဟလာအဲအင်ဂျီကအယောင်အမျိုးမျိုးပေါ့တောက်တာဝစ်တာတွေဟလာဒီဇိုင်းတွေအမျိုးမျိုးဝစ်တာတွေရှိရဲ့ဒီရဝစ်လိုက်လို့ဘာတွေထိခိုက်သွားမှာမို့လို့လဲအဲ့တော့ကျမတို့ကအဲ့ဒီလူမျိုးသေးငယ်တဲ့အရာအပေါ်မှာတွားပြီးခံစားပြီးတော့အရေးကြီးတဲ့ဆက်ဆံရေးတွေကိုလဲထပ်လုပ်လိုက်နှမျိုးစရာသိကောင်းတယ်မဟုတ်လားနော်အဲ့တော့အကျုပ်လူတွေအရေးမကြီးတာတွေကိုအရေးတကြီးမလုပ်ပါနဲ့အာမင်အရေးကြီးတဲ့အရာတွေကိုတန်ဖိုးထားပါပြီးတော့နောက်တစ်ခုကသူတို့ကိုတင်ထိန်ချုပ်လို့မရဘူးဖြစ်တယ်သူတို့ကလူတွေဖြစ်တဲ့အတွက်သူတို့မှရွေးချယ်ပိုင်ခွင့်ရှိတယ်ပြောပြလို့တော့ရတာပေါ့အော်ဒီလိုအင်ဂျီကတော့လူရှိမှတိတ်ပြီးတော့မတင့်တော်ဘူးထင်တယ်ဒါပေမဲ့မိတ်ဆွေနောက်ဆုံးမှသူတို့ရွေးချယ်ရမှာပဲအဲကဲလို့သူတို့ရွေးချယ်တဲ့အရာအမိုက်မဲနေရင်တောင်မှခါလေးကျရင်အမားတွေကနေအမှန်ကိုလူတွေကပြန်တင်ဖို့ရန်အတွက်လိုအပ်တယ်တကယ်တော့လူတွေကလေပြိုးတိုင်းနားလေသွားတာမဟုတ်ကိုယ်တိုင်းကြုံမှနားလေတာဖြစ်တယ်ဒါကြောင့်ချို့လူတွေကအမားလို့ဖို့ရန်အတွက်အခွင့်ပေးရအဲ့လိုပြောလို့လေလူတိုင်းအမားတွေမှာနော်သွားကြပါဆိုပြီးကျမတို့ကအားပေးဖို့တော့မဟုတ်ပါဘူးဒါမဲ့လေ
အမားလှုပ်ရင်းနဲ့တင်ရတဲ့အချိန်ဆိုတာရှိတယ်ဆိုတော့ကျမတို့လက်မခံလို့မရအောင်ကျမတို့ကိုယ်တိုင်ပင်လေမိဆွေရောကျမရောအမားတွေကနေအမှန်တွေကိုတင်ခဲ့ရတဲ့အချိန်တွေရှိတယ်မဟုတ်ဘူးလားရှိတယ်အဲဆိုကျမတို့ပုံဝင်ကြံလူတွေကြောက်ဘာလို့ကျမတို့ကအမားလှုပ်ပိုင်ခွင့်မပေးရတာလဲသူတို့မှလည်းအမားတွေကနေအမှန်ကိုတင်ဖို့ရန်အတွက်အချိန်ပေးဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့မိဆွေအကယ်လို့သင်ဟာလူတွေကိုထိန်းချုပ်မှုစူးစမ်းနေရေဆိုရယ်ကျမအားပေးပြစေကြာရင်သင်မဲမိုးလာလိမ့်မယ်ထိန်းချုပ်မဲ့အစဖခင်လက်ထဲမှာအံ့နံပါဖခင်သခင်ကိုစိတ်ချပါအာမင်အဲ့တော့ဒီလိုပြောလို့နော်အသက်အရွယ်၄နှစ်အရွယ်လောက်ရှိတဲ့ကလေးကိုတွားပြီးတော့သူလှုပ်ချင်လာလို့ဆိုပြီးခွင့်ပြုဖို့ပြောတာမဟုတ်ပါဘူးအဲ့လိုမျိုးသင်လှုပ်ရင်လည်းမားသွားလိမ့်မယ်နော်ကလေးက၄နှစ်အရွယ်ကလေးကအိုင်စခရီးမ်တစ်ပုံးလုံးထိုင်စားနေတာကိုမတားနဲ့လို့ပြောတာမဟုတ်သူရဲ့အသက်အရွယ်အလိုက်တော့ကျမတို့သူတို့ကိုတားမြစ်တင်တာတွေထိန်းချုပ်ရတာတွေရှိပါတယ်။ဒါပေမဲ့အသက်25နှစ်အရွယ်ကလေးကိုတွားပြီးတော့သင်က6နှစ်အရွယ်ကလေးလို့တွားဆက်ဆံလို့တော့မရတော့ဘာလို့လဲ။သူ့မှာဆုံးဖြတ်ချက်ဖြတ်ချနိုင်တဲ့ဉာဏ်ပညာလေးရှိလာပြီးအရွယ်လေးရောက်လာပြီးဖြစ်တဲ့အတွက်ကြောင့်အာမင်။အဲ့တော့ကျမတို့ဒီသူတို့ကိုလမ်းကြောင်းပေးလို့ရတယ်၊ချပြလို့ရတယ်၊နောက်ဆုံးမှရွေးချယ်ရမှာသူတို့ပဲဖြစ်တယ်။အဲ့ဒီရဲ့နောက်ဆုံးချလိုက်တဲ့ဆုံးဖြတ်ချက်ရဲ့ရလက် consequences ဆိုတဲ့နောက်ဆက်တွဲအကျိုးကိုခံစားရမှာလေသူတို့ပဲဖြစ်တယ်အဲ့တော့ကျမတို့သိဖို့လိုအပ်တယ်ဘယ်သူကမှဘယ်သူကိုထိန်းချုပ်လို့မရဖခင်လေးကျမတို့ကိုအဲ့လိုထိန်းချုပ်ဖို့အလိုမရှိဘူးဖြစ်တယ်ဒါဘလောက်ပဲခေါင်းဆောင်ကြီးနေရာမှာပဲနေနေမိဘပဲဖြစ်နေပါစေဒါမှမဟုတ်ရင်သင်ဟာတငယ်ချင်းပဲဖြစ်ဖြစ်ကုမ္ပဏီရဲ့ပိုင်ရှင်ပဲဖြစ်ဖြစ်ကျမတို့ဒီလူတိုင်းဟာသူတို့ရဲ့ရွေးချယ်မှုရှိတယ်ဒါပေမဲ့ရွေးချယ်မှုနဲ့ဆိုင်တဲ့နောက်ဆက်တွဲကျိုးရလက်ကိုလေသူတို့ဟာပိုင်ဆိုင်ရကြမယ်ဆိုတော့ကျမတို့သိဖို့ရန်အတွက်လိုအပ်တယ်။အာမင်။အဲ့တော့ကျမတို့အချို့ကလူချင်းချင်းထိန်းချုပ်တယ်။နောက်တစ်ခုကတော့အခြေအနေတွေကိုထိန်းချုပ်ဖို့ကြိုးစားတယ်အချို့က။အဲ့တော့အခြေအနေတွေကိုထိန်းချုပ်လို့မရတာမျိုးဖြစ်တက်လား။ဖြစ်တက်ပါတယ်။နော်ကျမတို့အခြေအနေတွေဆိုတာထိန်းချုပ်လို့မရဘဲနဲ့လက်ကနေလက်လွတ်သွားတယ်ပေါ့နော်။ကျမတို့ပြောလို့ရှိရစကား out of control ပေါ့။ငါထိန်းချုပ်လို့မရတော့ဘူး။လက်လွတ်သွားတဲ့အခြေအနေမျိုးဖြစ်တတ်သလားဖြစ်တတ်တယ်ဒါဟုတ်ဆိုအခုကာလเนาะအခု era မှာအသက်ရှင်နေတဲ့လူတွေဆိုရင်ကောင်းကောင်းနားလည်ပါပြီ covid 19ဖြစ်တဲ့အခါကျမတို့အားလုံးထင်ထားတာတွေနဲ့အားလုံးကတလွဲစီဖြစ်လာတယ်เนาะ out of control ဖြစ်သွားတယ်ကျမတို့လည်းအသင်းတော်တွေပိတ်ရမယ်လို့မထင်ခဲ့ဘူး out of control ဖြစ်တယ်ကျမတို့မှာ2020တုန်းက plan နေရှိရနှစ်ဆမှာအတို့ဘာလုပ်မယ်ဘာလုပ်မယ်ဘာလုပ်မယ်အဲ့ plan နေနဲ့လုံးဝ opposite direction ကိုကျမတို့သွားရတာဖြစ်တယ်။ထင်ထားတဲ့အရာတွေကြိုတင်ပြင်ဆင်ထားတဲ့အရာတွေနဲ့တလွဲစီဖြစ်တဲ့အချိန်ကို out of control ဆိုရဲနော်ထိန်းချုပ်လို့မရတဲ့အချိန်တွေလို့ခေါ်ပါတယ်။အဲ့တော့ကိုထင်ထားတာနဲ့တက်တက်ဆင်အောင်လွဲတဲ့အရာတွေကြုံရလားဘဝမှာကြုံရပါတယ်။အဲ့တော့ကျမတို့တချို့လူတွေကကိုထင်ထားတာဒီလူကတော့ငါ့ကိုကူညီမယ်ပေါ့။ဒါပေမဲ့နောက်ဆုံးရလာတဲ့ရလက်ကကိုမကူညီတဲ့အပြင်အကျွေးတောင်ပြန်တောင်းလိုက်သေးတယ်ဟဲ့လားအဲအဲ့တော့ကိုတင်နာတာနဲ့လုံးဝတက်တက်ဆင်လွဲတဲ့အချိန်လေးမျိုးတွေဖြစ်တယ်ဟောကိုတင်နာတာတော့စီးပွားရေးတွေ2021မှာငါစလို့လို့ရတော့မယ်ပေါ့ကိုဗစ်ပြီးခါစတမဲမြန်မာနိုင်ငံရဲ့ရုတ်တရက်ကြီးဒီလိုတွေဖြစ်လာဟာကိုတင်ထားတာနဲ့တက်တက်ဆင်အောင်လွဲနေတယ်မြန်မာပြည်ရဲ့လူတွေအထူးသဖြင့်ပေါ့ဒီအချိန်လေးကိုကြုံနေရတာဖြစ်တယ်မလေးရှားမှာဆိုရင်လည်းအာငါထင်တာတော့ငါအကောင်းဆုံးအလုပ်မှာစူးစမ်းထားတာငါတထေးကတော့ငါအရင်သဘောကျလောက်ပြီပဲလို့ကိုထင်တာ။ဒါပေမဲ့တထေးကငါတို့ဆိုင်ပိတ်ရတော့မယ်စိတ်မကောင်းပါဘူးအလုပ်သမားတွေအားလုံးဘိုင်ဘိုင်ပါ။အဲ့လိုမျိုးချင်းနေတဲ့ဂျုံလိုက်ရတဲ့ခါ out of control ထိန်းချုပ်လို့မရတော့တဲ့အခြေအနေတွေဖြစ်တယ်။ကိုထင်တာကိုယ့်ရဲ့အမှုရောဆောင်ဖို့ဆောင်ဖက်အာဖယောက်အရင်ချစ်တာပဲကိုထင်တာ။ဒါပေမဲ့နောက်ဆုံးမှလေးကြသွားတဲ့သူဖြစ်နေစိတ်မကောင်းဘူးစသဖြင့်ကျမတို့ဒီကိုထင်ထားတဲ့အရာနဲ့တက်တက်ဆင်အောင်လွဲတဲ့အခြေအနေတွေဘဝမှာကြုံရတယ်အဲ့တော့ကျမတို့ကြုံရတဲ့အခြေအနေတွေမှာဘယ်လိုမျိုးတုံ့ပြန်မလဲဘယ်လိုကျမတို့လူရဲ့ပုံမှန်တုံ့ပြန်မှုအောင်ဘယ်လိုမျိုးရှိကြလဲကိုထင်ထားတဲ့အတိုင်းမဖြစ်လာရင်လူတွေကစိတ်တကြတယ်စိတ်ပြတ်တယ်အားငယ်တယ်ဒါပုံမှန်ပုံမှန်လူတစ်ယောက်ရဲ့တုံ့ပြန်နေကြပုံစံဖြစ်တယ်ဒါပေမဲ့သင်နဲ့ကျမတော့ဖခင်ကိုတည်ပြီးတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတွေဖြစ်တယ်။ hallelujah အဲ့တော့ကျမတို့ကကြုံလာတဲ့အချိန်တွေအပေါ်မှာ panic ဖြစ်နေလို့မရ။ panic ဆိုတာကနော်ကြောက်ရွံ့ပြီးတော့ဘာဆက်လုပ်ရမယ်မသိတာမျိုး။ဟုတ်တယ်ကိုမထင်ထားတဲ့အရာကြီးနဲ့ကြုံလာတဲ့အခါမှာသ
panic ဖြစ်တာတဘာဝပဲရုပ်တည်းဘာဆက်လုပ်ရမယ်မမသိတော့ဒါပေမဲ့အဲ့ဒီထဲမှာအမားတွေမလုံမီဖို့ရန်အတွက်ကျမတို့လိုအပ်တယ်ထိန်းချုပ်လို့မရတဲ့အရာကိုတွားပြီးတော့မထိန်းချုပ်ဖို့ရန်အတွက်လိုအပ်တယ်ကျမတို့ပြောပြခြင်းနဲ့တင်ဟာထိန်းချုပ်တဲ့ position မှာနေတဲ့လူမဟုတ်တဲ့အတွက်ထိန်းချုပ်ဖို့ရန်တော့မကြိုးစားပါနဲ့မကြိုးစားပါနဲ့ကိုယ့်ကိုအပြစ်မတင်ပါနဲ့အခြေအနေတွေကိုအပြစ်မတင်ပါနဲ့ပြောပြခြင်းနဲ့ဖရာသခင်ဒီအဲ့ဒီမတင်မထိန်းချုပ်နိုင်တဲ့အခြေအနေထဲမှာရှိနေတယ်ဆိုတာကိုမြင်ပါ hallelujah ကောင်းမောင်းတဲ့ခါမှာသင်ကောင်းမောင်းတဲ့နေရာမှာမဟုတ်ဘဲနဲ့steering ကိုသင်ကိုင်နေတဲ့လူမဟုတ်ဘူးဆိုရင်သင်ဘလို့ပဲလက်ကိုဝေ့ဖို့ကြိုးစားကြိုးစားနော်ဘယ်ဘက်ကိုပဲသင်လက်ကိုလှဲ့လှဲ့ညာဘက်ကိုပဲလှဲ့လှဲ့သင်ဘလို့ကြိုးစားအထုံးမှုကမှဘေးနေရာကိုမှရောက်မှာမဟုတ်ဘူးဖြစ်တယ်သင်ဒီထိန်းချုပ်တဲ့နေရာမှာရှိနေတဲ့လူမဟုတ်တဲ့အတွက်အဲ့ဒီအချိန်တွေမှာဘလို့ကြိုးစားအထုံးသင်ကြိုးစားအထုံးမှုကဘာမှထင်ရှားလာမှာမဟုတ်အဲ့တော့ချို့လူတွေကကိုကသာစူးစမ်းနေတာပြောတာဟာငါစူးစမ်းရတဲ့ဟာမှလည်းအရာမရအောင်မိတ်ဆွေဘာဖြစ်လို့လဲဆိုတော့တင်ထိန်းချုပ်လို့မရတဲ့အရာတခုကိုသင်ဟာထိန်းချုပ်ဖို့စူးစမ်းနေလို့ဖြစ်တယ်သင်ထုံထိန်းချုပ်နိုင်တဲ့ position မှာရှိရလို့မဟုတ်ဘူးထိန်းချုပ်နိုင်တဲ့ position မှာရှိတဲ့လူကိုစိတ်ချဖို့ဖြစ်တယ် hallelujah ကျမတို့ရဲ့ဖခင်ကထိန်းချုပ်နိုင်တဲ့ position မှာနေတဲ့ဖခင် steering ကိုကင်ထားတာသူဖြစ်တယ်သင်ကသူ့ရဲ့ဘေးမှာအေးအေးဆေးဆေးထိုင်ပြီးတော့သူခေါ်သွားတဲ့နေရာကိုလိုက်သွားဖို့ရန်အတွက်ပဲအရေးကြီးရယ်သူခေါ်သွားတဲ့ခရီးစဉ်မှာကြည်ပါသူခေါ်သွားတဲ့လမ်းတစ်လျှောက်မှာကြုံရတဲ့အရာတွေကိုကြည်ပြီးသင်ယူဖို့လှပတဲ့အရာတွေကိုငေးမောကြည့်ဖို့အချို့သောအရာတွေမှာပညာယူဖို့အချို့သောအရာတွေကိုတွေ့ကြုံဖို့သူနဲ့အတူတူကြော်ဖြတ်ဖို့ရန်အတွက်ပဲဘုရားကအလိုရှိတာဖြစ်တယ် hallelujah အဲ့တော့အဲ့ဒီအချိန်ဒီမှာသင်ကသွားပြီးတော့ငါဒီလိုလှုပ်လိုက်မယ်ငါဒီလိုဖြစ်စေခြင်းနဲ့ငါအဲ့ဒီတော့ငါအားစိတ်ထုတ်လိုက်မယ်သင်အားစိတ်ထုတ်ပေမဲ့လည်းမမအရာမရောက်လာဘာကြောင့်လဲဆိုတော့သင်ဟာထိန်းချုပ်ဖို့ကြိုးစားနေလို့ဖြစ်တယ် You cannot control the situation while you are not in the position to change the situation သင်ဒီအခြေအနေတွေကိုပြောင်းဖို့ရန်အတွက်နေရာမှာရက်နေတဲ့လူမဟုတ်တဲ့အတွက်ကြောင့်သင်ဟာဘယ်အခြေအနေမှာပြောင်းအောင်လုပ်လို့မရဘူးဖြစ်တယ်ဖရာသခင်ကပဲလုံနိုင်နေသူကျမမှလည်းကျမရေယူပါယုံနေရှိပါတယ်2020မှာကျမယူပါယုံနေချရေးတယ်အတင်းတော်မှာ growth ဘယ်လောက်ဖြစ်ဖို့2021မှာလည်းကျမယူပါယုံနေချရေးတယ်ဒါပေမဲ့မိတ်ဆွေကျမပြောပြခြင်းတယ်ကျမရေယူပါယုံနေတော်တော်များများနှစ်ဆုံးတဲ့အခါမှာကျမဖြစ်စေခြင်းတဲ့ပုံစံအတိုင်းပြည့်စုံတာမဟုတ်ဘဲနဲ့ကျမမထင်ထားတဲ့အရာတွေဖြစ်လာတယ်ကျမယူပါယုံထားတဲ့အရာအတိုင်းဖြစ်လာတယ်လို့ကျမမပြောလို့ကျမယူပါယုံချရေးတယ်ဒါပေမဲ့နှစ်ဆုံးမှာကျမယူပါယုံအတိုင်းဖြစ်လာတာမဟုတ်ဘာပဲဖြစ်လာလဲဆိုတော့ဖရာသခင်ကျမကိုရောက်စေခြင်းနဲ့နေရာကိုပဲကျမအဆုံးမှာရောက်သွားတာဖြစ်တယ်အချို့ကပြမယ်အားဒါဆိုလေယူပါယုံမထားနဲ့တော့လေယူပါယုံထားရင်လည်းဖြစ်လာတာမဟုတ်တာမဟုတ်ပါဖရာကကျမတို့ကိုယူပါယုံထားစေခြင်းနဲ့ဆူတောင်းစေခြင်းနဲ့ဘာမှမလုပ်ဖဲနဲ့ကျမတို့မနေစေခြင်းဘူးကျမတို့သူ့ရဲ့အလိုတော်ကိုတည်ပြီးတော့လုံးဆောင်စေချင်တယ်ဒါပေမဲ့အချို့အခြေအနေတွေကတင်းနေကျမထိန်းချုပ်လို့မရဘဲနဲ့ဖြစ်လာတဲ့အခြေအနေတွေရှိအဲ့တော့ကျမတို့နားလည်ဖို့လိုတယ်နှစ်ဆုံးတဲ့အခါမှာကျမပြန်ကြည့်လိုက်တဲ့အခါကျမထားတဲ့ယူပါယုံနဲ့မတူပေမဲ့ပိုကောင်းတဲ့အရာတွေကျမဘွားတတ်တာမှဖြစ်လာတယ်ဥပမာကျမဒီအခုချိန်မှာအခုလိုမျိုးဖះအသုံးပြုတဲ့လူတယောက်ဖြစ်လာလိမ့်မယ်လို့ကျမယူပါယုံမထားခဲ့ဘူးဖြစ်တယ်ကဲကျမရဲ့ယူပါယုံကလူတွေများစွာကဲတင်ချင်းရစေခြင်းနဲ့ဟာကျမရဲ့ယူပါယုံကဟုတ်လားလူငယ်တွေတပည့်တော်ဖြစ်လာစေခြင်းနဲ့ဒါကျမရဲ့ယူပါယုံဖြစ်တယ်ဒါပေမဲ့ကျမရဲ့ယူပါယုံထဲမှာကျမမေ့နေခဲ့တဲ့ချို့ရပါလေဥမာကျမတိုးတက်ဖို့ကျမဖရာသခင်ကျမကိုဉာဏ်ပညာပေးဖို့ ਈ ကျမမထားခဲ့ဘူးကျမရဲ့ယူပါယုံနေမေ့လျော့ထားခဲ့တယ်ဒါပေမဲ့ဖရာသခင်သိကောင်းတယ်ကျမထားထားတဲ့ယူပါယုံနေအแทးမှာဖရားခင်ကျမမိနေခဲ့တဲ့အရာတွေအရေးကြီးတဲ့အရာတွေတကယ်တော့ကျမကိုယ်တိုင်တိုးတက်ဖို့အရေးကြီးတယ်မဟုတ်ဘူးလားတကယ်တော့ကျမကိုယ်တိုင်ကဖရားကိုပို့ပြီးသိကျွမ်းဖို့အရေးကြီးတယ်ပညာရှိဖို့အရေးကြီးတယ်ကျမကိုယ်တိုင်ကဖရားဘိတ်သိက်လို့အသုံးပြုလို့ရတဲ့ဖြစ်ဖို့ပို့အရေးကြီးတယ်မဟုတ်ဘူးလားဒ
ဒီခင်ကကျမတို့တောင်းတကြံစီသမျှထအလွန်ထိုးခြားစွာပြုတ်နိုင်တဲ့ဖရာသခင်အာမင်အဲ့တော့ကျမတို့ဒီအချိန်လေးတွေတခါတည်းမှာကျမတို့ control out of control ဖြစ်သွားပြီမယ်လေထိန်းချုပ်လို့မရတော့ပြီမယ်လေအစုံးမှာဖရာသခင်ဒီပိုကောင်းတဲ့အရာတွေကိုပြင်ဆင်ပေးထားတယ်ဒီခါလေးမှာနှစ်စုံးမှာသင်ယူပါယုံနေမပြည့်စုံလာတဲ့အတွက်စိတ်တကြဘူးမဟုတ်ပါဘူးစိတ်တကြဘူးမဟုတ်ပါဘူး အဲ့ဒီထဲမှာဖရာသခင်ငါ့ကိုဘေးနေရာကိုခေါ်ဆောင်ခဲ့လေဆိုတော့ဟာလေလုယာအာမင်တခါတည်းမှာဖရာသခင်ငါ့တင်ပြည့်စုံခြင်းနဲ့ယူပါယုံကိုရောက်ဖို့ရန်အတွက်အရေးကြီးတဲ့အချို့သောအရာတွေကျမတို့လက်နဲ့တက်ဆင်ပေးနေတာတွေလမ်းတစ်လျှောက်မှာရှိကောင်းရှိနိုင်တယ်အာဗြဟံလိုပဲနည်းနည်းပို့ပြီးအချိန်ဆောင်ရတာရှိကောင်းရှိမယ်အာဗြဟံတော့တားကိုရမယ်လို့ထင်တာဆိုသူထင်တာတော့ကိုးလာလွယ်ဆယ်လာဖွာနော
goals တွေရှိတယ် strategy တွေရှိတယ် agency တွေရှိတယ်နော်ပန်းနိုင်နေရှိတယ်နီးလန်းအောင်မှရှိလိုက်သေးတယ်ဒါပေမဲ့အဲ့ဒါတွေအားလုံးပြည့်စုံတာမဟုတ်ဖရာသခင်ကပဲအရာခက်သိန်းကိုစီရင်တဲ့သူ he is in control သူသာလင်အရာအားလုံးထိန်းချုပ်နေတဲ့သူဖြစ်တယ်အဲ့တော့အရာခက်သိန်းမထင်းချုံနိုင်တဲ့အခါအသင်းရဲ့ထင်းချုံမှုလက်ထဲနေလွတ်သွားတဲ့အခါမထင်ထားတာတွေကြုံလာရတဲ့အခါမှာမစိုးရိမ်ပါနဲ့ကိုကကိုပဲထင်းချုံဖို့ရန်အတွက်မကြိုးစားပါနဲ့ဖခင်ခင်အသင်းအရာခက်သိမ်းထင်းချုံရမယ်လို့မပြောထားပါအဲ့တော့တခါတည်းမှာကျွန်တော်တို့ကနော်အရန်ထင်းချုံတဲ့လူတွေကြည့်ရဲ့အခါဟာဟာတာပဲရီးရတယ်နော်သူဖြစ်စေခြင်းနဲ့ပုံစံတိုင်းမဖြစ်လိုက်ဒေါသထွက်တယ်စသဖြင့်ကျွန်တော်တို့ကထင်မိမယ်တကယ်တော့အဲ့ဒါဟာတာတစ်ခုပဲမဟုတ်ပါဝိညာဉ်ရေးရာပြဿနာတစ်ခုဖြစ်တယ်ဒါကြရမှာစိတ်ပိုင်းဆိုင်ရာပြဿနာတော့ဖြစ်နေနိုင်တယ်အဲအတိတ်ကအဖြစ်ဆိုးတွေကြောင့်တော့လကောင်း trauma နော်အခက်ဒီဘေးဆိုးတွေကြုံခဲ့ရတာကြောင့်တော့လကောင်းဒါမှမဟုတ်ရင်နော်တကယ်အတွေးခေါ်ပိုင်းဆိုင်ရာမှာမှားယွင်းစွာယုံကြည်မှုတွေရှိနေတဲ့အတွက်ကြောင့်တော့လကောင်းပြဿနာကြီးတစ်ခုဖြစ်ပါတယ်အဲ့တော့ကျမတို့ဒီ control spirit ဆိုတဲ့လူတွေကိုထိန်းချုပ်ခြင်းနဲ့ဝိညာဉ်အခြေအနေတွေကိုကိုယ့်ရဲ့လက်ထဲမှာထိမ့်ချုပ်ပြီးတော့အရာခက်သိကိုငါပဲကင်တွယ်မယ်ဆိုရဲဝိညာဉ်သည်တခါတည်းမှာဝိညာဉ်ရေးရာပြဿနာတစ်ခုဝိညာဉ်ရေးရာမှာမှားယွင်းတဲ့ဝိညာဉ်တစ်ခုဖြစ်နေနိုင်တာဖြစ်တယ်အဲ့တော့ကျမတို့အထူးပဲဂရုစိုက်ဖို့ရန်တော့လိုအပ်တယ်အဲ့တော့ကျမ်းစာကထိမ့်ချုပ်ခြင်းကကျမတို့ရဲ့အလုပ်မဟုတ်ဘူးဖခင်သခင်ရဲ့အလုပ်ပဲဖြစ်တယ်ဆိုတာရှင်းရှင်းလင်းလင်းပြောပြီးသားတုတ်တန်ချက်ခန်းကြီးသုံးငွေ9 6မှာပြောတယ်ဒါရဖခင်ကိုစိတ်နှလုံးအကျွမ်းမဲ့ကိုးစားလို့ကိုညံကိုအမိမပြုတ်နဲ့တွားလီရရာ၌ဒါရဖခင်ကိုမျက်မှောက်ပြုတ်လို့ဘုပြုတ်ရင်တင်းဤလန်းခီးတို့ကိုပဲ့ပြင်တော်မူမည်အာမင်ဖခင်သခင်ကပဲပဲ့ပြင်မှာလန်းကိုပဲ့ပြင်မဲ့သူကဘသူလဲဖခင်သခင်ပြောပါဦးကျမဆိုပြန်ပြီးတော့ဘသူကလန်းကိုပဲ့ပြင်မှာလဲဖရားသခင်ဘသူက control လုပ်မှာလဲဖရားသခင် not you and me သင်နဲ့ကျွန်တော်မဟုတ်ဘူးဖြစ်တယ်အဲ့တော့ကျမတို့ဘာလို့ဖို့ပဲပြောလဲစိတ်နှလုံးအကျွမ်းမဲ့ကိုးစားလို့ရိုးရိုးကိုးစားတာတော့မဟုတ်ဘူးစိတ်နှလုံးအကျွမ်းမဲ့နှလုံးသားအကျွမ်းမဲ့နဲ့ဖရားကိုကိုးစားမယ်ဘယ်တစ်ခါမှမချန်ထားပဲနဲ့လုံးလုံးပုံအပ်ပြီးတော့ကိုးစားဖို့လိုအပ်တယ်အဲ့တော့ကျမတို့ဒီ out of control အခြေအနေနဲ့ကြုံရတဲ့အခါမှာကိုထိန်းချုပ်လို့မရတဲ့အရာနဲ့ကြုံရတဲ့အခါမှာကျမတို့ ਨੇ လက်လန်းမမီတဲ့အရာတွေဟုတ်လားကျမတို့ကြုံရတဲ့အခါမှာဘာလို့ပို့ရန်အတွက်လဲကိုယ်တိုင်ကြိုးစားဖို့ပဲမဟုတ်ဘူးဘုရားသခင်ကိုးစားဖို့ဖြစ်တယ်ဒါကြတဲ့အမှာကျမတို့ကြိုးစားတဲ့အချိန်ရှိတယ်လို့သင် control လုပ်လို့ရတဲ့အရာတွေကိုတော့ကြိုးစားပါသင်ရဲ့အသက်ရှင်မှုနေမှုထိုင်မှုပုံစံသင်ဘလို့တွေးခေါ်လဲသင်ဘလို့ပြောဆိုလဲဒါတွေအားလုံး control လုပ်လို့ရတယ်အမေလူအခြားလူတယောက်ကိုတော့သင် control လုပ်လို့မရအခြေအနေတွေကိုတော့သင် control လုပ်လို့မရအဲ့ဒီခါမှာတော့သင်ဟာဘာလုပ်ရမလဲကိုးစားရမှာဖြစ်တယ်ကြိုးစားတဲ့ချိန်ရှိသလိုကိုးစားရတဲ့ချိန်ရှိတယ်အာမင်အဲ့တော့ဘာကြောင့်မလို့ဒီ control spirit ကနေရာယူလာလဲဆိုတဲ့အရာလေးကိုလေကျွန်မအနည်းငယ်ပြောပြချင်တယ်အချို့လူတွေကငယ်ရွယ်စဉ်ကလေးကနေကိုယ့်အကူအားလုံးထိန်းချုပ်ရတဲ့လူတွေဖြစ်နေတဲ့အတွက်ကြောင့်ငယ်ငယ်တည်းကကိုယ်မွမ်းကိုကြောင်းရတယ်
ကိုစားဖို့ကကိုရှာရတယ်ကိုမိသားစုမောင်နှမတွေကိုပဲထိန်းချောင်းရတယ်ចောင်းပို့ရတယ်ပတ်ဆံရှာရတယ်ကိုသာမထိန်းချောင်းရင်အရာခတ်သိန်းကကစင့်ကလျာဖြစ်သွားခဲ့တယ်အဲ့ဒါကို तू အတွေ့အကြုံရှိခဲ့တဲ့အတွက်ကြောင့် तू ထိန်းချုပ်လိုက်တဲ့အခါမှာ तू စ조사လိုက်တဲ့အခါအချို့သောအရာတွေကအဆင်ပြေသွားတယ်အဲ့ဒီအတွေ့အကြုံက तू ဘဝကိုလွှမ်းမိုးတယ်ပြောမယ်ဆိုရင်ဒီသူ့ပတ်ဝန်းကျင်အခြေအနေသူ့ရဲ့ဘဝအတွေ့အကြုံကသူ့ရဲ့အတွေးခေါ်မှုပုံစံကိုပုံသွင်းလိုက်တာဖြစ်တယ်။အဲ့ဒီအတွက်ကြောင့်သူဒီအတိုင်းပဲတွေးခေါ်တယ်။ကြီးလာတဲ့အခါမှာလည်းဒီအတိုင်းပဲအခြေအနေတွေကိုကိုယ်တိုင်ထိန်းချုပ်ဖို့ရန်အတွက်ကြိုးစားတော့တာဖြစ်တယ်။ကိုမောင်နှမတွေငငယ်တုန်းကလည်းကိုကအမြဲတမ်းမှဒီလိုလုပ်ပါဒီလိုလုပ်ပါပြောတဲ့အခါသူတို့နားထောင်ပြီးလုပ်တဲ့အခါတော်တော်လေးအဆင်ပြေတာကိုကတွေ့ရတဲ့အတွက်ကြီးလာတဲ့အခါမှာလည်းကိုကအဲ့လိုလုပ်ဖို့ရန်အတွက်ကြိုးစားတယ်။စသဖြင့်ကိုဒီအရာအခက်သိန်းကိုထိန်းချောင်းခဲ့တဲ့အခါမှာကြည့်လာတဲ့ခါမှလည်းအရာခက်သိန်းကိုထိန်းချုပ်ဖို့ရန်အတွက်စူးစမ်းလာတယ်။မိတ်ဆွေအဲ့ဒါကျွန်မပြောပြချင်တယ်။တခါတည်းမှာစာတန်းကအရန်လှည့်တယ်။ကျမတို့ကအချို့သောအခြေအနေတွေကအမှန်လို့ကျမတို့ကိုမြင်စေပြီးတော့ truth လို့ထင်သွားစေပြီးတော့ကျမတို့ဘဝတလျှောက်လုံးကိုအဲ့ဒီပုံစံအတိုင်းပဲ practice လုပ်ဖို့လက်တွေ့လုပ်ဖို့ရန်အတွက်ရန်သူကကျမတို့ကိုအကြံဉာဏ်ပေးတတ်တာဖြစ်တယ်။ကျမပြောမယ်ဟုတ်တယ်။ငငယ်တုန်းကတင်ဒီအချို့သောအခြေအနေတွေကိုထိန်းချုပ်လို့ရကောင်းရလိမ့်မယ်။မှန်ကောင်းမှန်လိမ့်မယ်။ဒါပေမဲ့တင်တသက်လုံးမှာထိန်းချုပ်လို့မရ။တင်တသက်လုံးမှာထိန်းချုပ်အချို့အခြေအနေတွေတင်မထိန်းချုပ်နိုင်တဲ့အခြေအနေတွေကြုံလာရတယ်ဘဝမှာ။ Okay life ကဘဝတစ်ခုလုံးကဒီပုံစံပဲတသက်လုံးသွားနေရမှာဟုတ်။အဲ့တော့နားလေးစေချင်။ကျမတို့ဘဝဆိုတော့ဒီလိုပဲတစ်ဖြောင်းနဲ့သွားနေတယ်။အတင်ဒီလိုအလုပ်တယ်။ဒီဟာအလုပ်ဖြစ်ခဲ့တယ်။အနာဂတ်မှာလည်းဒီပုံစံတိုင်းလုပ်ရင်အလုပ်ဖြစ်လိမ့်မယ်လို့ထင်ရင်မှားသွားလိမ့်မယ်။အရင်တုန်းကအလုပ်ဖြစ်ခဲ့တဲ့အရာတွေကအဲ့ဒီကာလမှာလိုအပ်တဲ့အတွက်ဘုရားသခင်တင့်ကိုပေးတဲ့မျက်နှာသာဖြစ်တယ်။တင်ဟုတ်တယ်ငယ်ရွယ်စဉ်ဘဝမှာမိသားစုအတင်ထင်းချောင်းနဲ့တင်လုံးနိုင်တယ်။ဒါပေမဲ့တင်အသက်ကြီးလာတဲ့အခါမှာဒါမဲ့အရာခက်သိန်းကိုလှုပ်ဖို့ရန်တော့ဘုရားတခင်အလိုမရှိတော့တဲ့အချိန်တွေရှိရဲ။မောင်နှမတွေမိသားစုတွေတာဝန်ခွဲပေးပြီးတော့လှုပ်ဆောင်ဖို့တော့ဘုရားအလိုရှိတဲ့အချိန်တွေရှိကောင်းရှိနိုင်နဲ့။ဒါမှမဟုတ်လည်းအချို့သောအရာတွေမှာသူ့ကိုကိုးစားပြီးတော့စောင့်မျှော်ဖို့ရန်တော့ဘုရားအလိုရှိတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။အဲ့တော့ကျွန်တော်တို့ကအရာခက်သိန်းကိုနော်ဘဝကြီးကဒီတိုင်းပဲဒီတိုင်းပဲလှုပ်ရင်ဒီတိုင်းပဲဖြစ်မယ်လို့ထင်ရင်မှားသွားလိမ့်မယ်။အဲ့တော့ကိုယ့်ရဲ့ထိန်းချုပ်မှုအောက်မှာအရာခက်သိန်းရှိခေတိုင်းတသက်လုံးရှိရမယ်လို့မဆိုလို့အဲ့ဒီအချိန်မှာဘုရားသခင်ဒီတင့်ကိုဉာဏ်ပညာပေးတယ်ဘုရားသခင်ဒီအဲ့ဒီအချိန်မှာတင့်ကိုလုံနိုင်တဲ့ဆွမ်းအားပေးတယ်ဒါပေမဲ့အခုအချိန်မှာနီလန်တစ်မျိုးနဲ့ဘုရားသခင်အလုံးလုံးချင်တာဖြစ်ကောင်းဖြစ်လိမ့်မယ်အာမင်အဲ့တော့ကာလတစ်ခုပဲတင့်ဟာထိန်းချုပ်လို့ရရင်ရလိမ့်မယ်ဒါပေမဲ့ဘေးသူကမှဘေးအရာကမှထာဝရထိန်းချုပ်လို့မရအောင်ဖြစ်တယ်အဲ့တော့နောက်တစ်ခုကကြတော့ချိုးလူတွေကကိုမထိန်းချိုးတဲ့အခါမှာပိုဆိုးသွားတာမျိုးကိုမြင်ဘူးတာဖြစ်တဲ့အတွက်အဲ့တော့အရာရာမှာထိန်းချိုးဖို့ရန်အတွက်ကြိုးစားတော့အဲ့တော့ကျမတို့ဒီအမှစမှားတာဗာလဲဆိုတော့ကိုထိန်းချိုးလို့အရာတစ်ခုကအဆင်ပြေသွားတယ်ဒါပေမဲ့အရာရာတိုင်းကသင်ထိန်းချိုးလို့အဆင်ပြေမှာမဟုတ် COVID-19 သင်ဘလို့ထိန်းချိုးမှာလဲအချို့သောမိသားစုပြဿနာတွေကိုသင်ဘယ်လိုထိန်းချုပ်မှာလဲအချို့အဟာလေးတွေကထိန်းချုပ်လိုက်လို့အဆင်ပြေသွားတိုင်းအရာခက်သိန်းကတင့်အပေါ်မှာတာဝန်ရှိတယ်ငါအလို့ငါပဲထမ်းရမှာအဲ့ဒါငါတာဝန်တိတတာကောင်းတယ် okay ကျွန်မအလွဲမယူစေချင်တာဝန်တိတတာကောင်းတယ်ဒါပေမဲ့ဖျားအလို့ကိုသင်ဝင်လို့ချင်တာတော့မကောင်းတောင်းဝင်တဲ့ရကောင်းတယ်ဒါပေမဲ့အရာခက်သိန်းကိုထိန်းချုပ်နေတာသင်မဟုတ်ဘူးဖြစ်တယ်ဖရာသခင်ကလည်းသင်ကိုအရာခက်သိန်းကိုထိန်းချုပ်ဖို့တောင်းဝင်မပေးထားတောင်းဝင်သိပြီးတော့အရာရာတိုင်းမှာသင်လုံနိုင်တဲ့အရာအကောင်းဆုံးလုပ်မယ်အလုပ်ကြိုးစားတာနဲ့ထိန်းချုပ်ချင်တာနဲ့မတူဘူးဖြစ်တယ်ဥပမာကျမတွေကျမရဲ့အသင်းတော်မှာကျမတွေအလုပ်ကြိုးစားသောသူတယောက်ဖြစ်တယ်ကျမသင်းအောင်ဆရာဖြစ်မယ်ကျမအကောင်းဆုံးလုပ်တယ်ဘာမှမဆိုကျမအလုပ်ကြိုးစားတယ်ကျမရဲ့အချိန်တွေကိုကျမတန်ဖိုးရှိစွာသုံးတယ်အချိန်တိုင်းမှာကျမဒီဖရားရဲ့နိုင်ငံတော်အတွက်နော်အကောင်းဆုံးဖြစ်အောင် productive ဖြစ်အောင်ကျမရဲ့အချိန်တွေကိုအသုံးပြုနေတာဖြစ်တယ်ဒါပေမဲ့မိတ်ဆွေကျမအလုပ်ကြိုးစားတိုင်းကျမက boss ဖြစ်သွားတာမဟုတ်ကျမအရာခက်သိမ်းထိန်းချုပ်တဲ့လူဖြစ်သွားတာမဟုတ်အိုးငါမလုပ်တော့ရင်ဒီအသင်းတော်ကြီးပျက်စီးသွားမှာပေါ့မထင်နဲ့အရာခက်သိမ်းကိုထိန်းချုပ်နေတာဖရားသခင်ဖြစ်တယ်
He is the boss. သူကဒါလင်ကျမတို့ရဲ့အမြင့်ဆုံးမှနေပြီး sovereignty ဆိုတဲ့အချုပ်ချာအာဏာနဲ့ပိုင်ဆိုင်တဲ့နေရာမှာနေထိုင်ပြီးအရာခတ်သိမ်းကိုထိန်းချုပ်နေတဲ့သူဖြစ်တယ်။နားလည်မလားညီကောင်မောင်တို့ဒီခါလေးမှာကျမတို့ကိုဖခင်ကခေါင်းဆောင်နေရာမှာထားတယ်ကျမတို့အရန်အလုတ်ကြိုးစားတယ်အဲ့လိုလှုပ်လိုက်တာနဲ့အရာခက်တဲ့ငါတာဝန်ဖြစ်သွားပြီဘေးတစ်ခုကမှအလွဲခံလို့မဖြစ်တော့ဘူးဖြစ်လာသမျှအားလုံးကငါအားနေရင်ထိန်းချုပ်ကွက်ကဲမဲ့သွားလိမ့်မယ်ငါမလုံနိုင်ရင်အရာအားလုံးကပျက်စီးလိမ့်မယ်လို့ကျမတို့ယူဆလို့မရအောင်ဖြစ်တယ်အရာခက်တဲ့အထက်မှနေတာဖရာသခင်ဖြစ်တယ်အာမင်အကျမတို့ကဘာပဲလုံနိုင်မလဲကျမတို့ဘက်ကနေပြီးတော့အကောင်းဆုံးကိုယ့်ရဲ့အချိန်အကောင်းဆုံးပိုင်းချမယ်ဒါကျမတို့လုံနိုင်တဲ့အပိုင်းဖြစ်တယ်အကျိုးလို့မလုံနိုင်ဘူးအချိန်စရာတွေအတိုင်းမလုံနိုင်ဒါရောမိတ်ဆွေအချောင်းပြတ်ချက်ပေးတာဖြစ်တယ်သင်တကယ်တော့လုံနိုင်တယ်အာမင်သင်အချိန်အကောင်းဆုံးအသုံးပြုလောကကြီးမှာပညာရည်တွေလေ့လာစရာတွေအများကြီးရှိရယ်လေ့လာလို့ရတယ်အဲ့ဒီလေ့လာခြင်းအပြင်ပို့ကောင်းအောင်ဖခင်ရဲ့နိုင်ငံတော်ထဲမှာပို့မှုထီရောက်စွာအမှုတော်ဆောင်နိုင်အောင်ကျမတို့လုပ်ဖို့လိုတယ်ဟာလေလုယာဒီအပိုင်းတွေကကျမတို့လုံနိုင်တဲ့အပိုင်း control လုပ်မရတဲ့အပိုင်းတွေCOVID-19 ဖြစ်တဲ့အရာမျိုးအချို့လူတွေကိုဝေဖန်တာမျိုးအချို့တော့အရာတွေကြံ့ကြာနေတာမျိုးတွေမဖြစ်သင့်မဲနဲ့ဖြစ်နေတဲ့ကြံ့ကြာမှုတွေအချို့တော့ပိတ်ဆို့မှုဒါတွေအလုံးကတော့ကျမတို့ရဲ့လူသားအနေနဲ့မလုံနိုင်ဘူးဖြစ်တာအာမင်ဖခင်သခင်ပဲလုံနိုင်တာအဲ့ဒါကိုကျမတို့သွားပြီးတော့နေရာယူဖို့ရန်တော့မဟုတ်နားလည်ဖို့လိုအပ်တယ်အရာခက်သိန်းကိုငါထိန်းချုပ်လိုက်ရင်ပိုကောင်းသွားမှာဆိုတာမာယွင်းနဲ့ခံယူချက်ဖြစ်တယ်အာမင်အဲ့တော့ကျမမေးချင်တယ်သင်ထိန်းချုပ်လိုက်ရင်တကယ်ပဲအားလုံးပူကောင်းသွားမှာလားသင်ထိန်းချုပ်လိုက်ရင်ပူရောမဆိုးသွားနိုင်ဘူးလားအဲ့ဒီမှာကျမတို့ထိန်းချုပ်လိုက်လို့ပူဆိုးသွားတဲ့အခြေအနေတွေရှိတယ်အာဗရန်နဲ့ဆာရာလို့သူတို့ထိန်းချုပ်လိုက်လို့ပူဆိုးသွားတယ်ကဘာမှာဣရှမေလဆိုတဲ့မျိုးဆက်ပေါ်လာပြီးတော့ဣဇက်ကိုပြန်ပြီးအမြဲတမ်းအနိုင်ထက်ပြုတဲ့လူတွေပေါ်လာတယ်ပါလက်စတိုင်းနိုင်ငံပေါ်လာတယ်အလုံးလည်းသိတယ်ဖိလစ်တိနိုင်ငံအမြဲတမ်းမှဣသရေလနိုင်ငံမြဲစစ်တိုက်တယ်ကြည့်ပါကိုလှုပ်လိုက်တဲ့ထိန်းချုပ်လိုက်မှုကြောင့်ပူဆိုးသွားတာလေရှိနေနိုင်တယ်ကိုထိန်းချုပ်လိုက်လို့တစ်ချိန်တစ်ခါမှကောင်းသွားတာဖြစ်ကောင်းဖြစ်ပေမဲ့အဲ့ဒါအမြဲတမ်းမှသင်ဟာထိန်းချုပ်တဲ့နေရာမှာနေရမယ်လို့ဘုရားသခင်ဆိုလိုတာမဟုတ်ဘူး။ပြန်တော့နောက်တစ်ခုကျမသင်သိစေချင်တယ်။ထိန်းချုပ်သည်ဖြစ်စေ၊သင်မထိန်းချုပ်သည်ဖြစ်စေ၊ရှုပ်ထွေးမှုဆိုလောကမှာအမြဲတမ်းရှိနေမှာပဲ။မိစေသိလား။သင်ကအရာခက်တဲ့ဝင်လိုက်ပြီးထိန်းချုပ်ဖို့ကြိုးစားရဆိုရင်အမြဲတမ်းမှလောကမှာရှုပ်ထွေးမှုဆိုရှိနေမှာဖြစ်တဲ့အတွက်တင်ကြရင်မပြောနိုင်တော့သက်ရှင်တာအဲ့တော့မနေ့ကျမတို့ကင်တွေရမယ်ကျမတို့မှာတာဝန်ရှိတဲ့အရာတွေရှိတယ်အချို့တော့ပြဿနာတွေကျမတို့ကင်တွေရမယ်ကျမဆရာဇော်လင်းအောင်အမြဲတမ်းပြောလို့ရှိစကားလေးတစ်ခွန်းရှိတယ်အချို့အခြေအနေတွေကကိုကြုံကျင်လို့ကြုံလာရတာမဟုတ်ဒါပေမဲ့အဲ့ဒီကြုံလာရတဲ့အခြေအနေတို့ဘလို့တုံ့ပြန်တယ်လဲဆိုတာကတော့အရေးကြီးအာမင်အဲ့တော့ရှုပ်တွေးမှုတွေကကျမတို့ကြုံကြုံလို့ကြုံလာတာမဟုတ်ဖြေရှင်းလို့လည်းမရဒါပေမဲ့ဘလို့တုံ့ပြန်မလဲဘလို့တုံ့ပြန်မလဲကျမတို့ဒီအခြေအနေမှာအကောင်းဆုံးဘလို့နှလုံးသားထားမလဲဘလို့တွေးမလဲဘလို့ပြောမလဲဘလို့လက်တွေ့လုပ်မလဲအဲ့ဒါတော့သင်နဲ့ကျမထိန်းချုပ်လို့ရတယ်အာမင်အဲ့တော့ကျမတို့ဒီအရာအားလုံးကိုကျမတို့ထိန်းချုပ်တိုင်းတာဖြစ်နေတယ်ဆိုရင်တော့ဖခင်ကိုကျမတို့မလိုတော့ဖခင်ကိုကျမတို့မလိုတော့သင်ဖခင်ဖြစ်သွားလိမ့်မယ်အဲ့တော့သိဖို့လိုတယ်အားလုံးတင်ထိန်းချုပ်လို့မရတာဒီဖခင်သခင်ကဖခင်ဖြစ်နေကြောင်းထင်ရှားဖို့ရန်အတွက်ဖြစ်တယ်မြေကြီးပေါ်မှာဟာလေလုယာဖခင်သခင်ကလည်းအားလုံးထိန်းချုပ်တဲ့သူဖြစ်တဲ့အချိန်တိုင်းမှာသူရှိနေဥပမာယောသယောသကဖခင်ကသူ့ကိုတနေ့မှလူတိုင်းဥညွတ်ရတဲ့လူတယောက်ဖြစ်စေမယ်ဆိုပြီးတော့အကျင့်စီရှိတယ်။ဒါပေမဲ့လည်းသူ့ဘဝမှာ out of control ဖြစ်လာတယ်။သူကြုံဖြစ်ရောင်းစားခြင်းခံရတယ်။ထောင်ကျတယ်။ဒ
ဒါတွေအလုံးက तू ထိန်းချုပ်လို့မရပဲနဲ့ကြုံလာရတာ तू လည်းတရားပြန်ဆွဲချင်မှာပဲ तू လည်းသူ့အကိုတွေကိုစိတ်နာမှာပဲ तू ဒီအခြေအနေကြီးကိုမရမကယုံကံပြီးတော့အပြောင်းလဲလုပ်ချင်မှာပဲအဲ့မဲ့ तू သိတယ်ဒီအခြေအနေမှာငါဘာမှမတတ်နိုင်ရောင်းစားခံရတယ်ဘာလုပ်လဲ तू လုံနိုင်တဲ့အရာပါကြုံလာရတဲ့အရာအကောင်းဆုံး तू တုံ့ပြန်ပေါ်ဒီပါအိမ်မှာအကောင်းဆုံးအစေခံတယ်။နောက်ဆုံးမှသခင်ကသူ့အိမ်ကိုအနှံနဲ့ထိဖြစ်လာ။ထောင်ပြန်ကြတယ်။ထောင်ထဲမှာအကောင်းဆုံးအစေခံတယ်။ထောင်မူကမျက်နှာသာပေးရတဲ့အထိထောင်တစ်ခုလုံးကသူကအုပ်ချုပ်ရတဲ့လူအထိဖြစ်လာ။ကြည့်ပါ။ကြုံလာရတဲ့အချိန်တွေကတော့သူမထိန်ချုံနိုင်။ဒါပေမဲ့ဘလို့တုံ့ပြန်မလဲဆိုတော့ရိုးသက်နေပဲဆိုင်တယ်။အာမင်။မကြုံလာတဲ့အရာတွေကျမတို့မထိန်ချုံနိုင်ကျမတို့ခုမြန်မာနိုင်ငံရဲ့အခြေအနေတွေမလေးရှားရဲ့စီးပွားရေးတွေနိုင်ငံတကာရဲ့ကပ်ဘေးတွေကျမတို့နားမလည်နိုင်ဘူး control လုပ်နေတာကျမတို့မဟုတ်ဘူးဖြစ်တယ်ဒါပေမဲ့အဲ့ဒီအထဲမှာဘလို့တုံ့ပြန်မလဲအကောင်းဆုံးအသက်ရှင်ခြင်းနဲ့ကျမတို့တုံ့ပြန်လို့ရတယ် hallelujah အဲ့တော့သူအကောင်းဆုံးတုံ့ပြန်တဲ့အခါမှာအဲ့ဒီအခြေအနေတွေမှာဘသူရှိနေလဲဆိုတော့ဖခင်သခင်ရှိနေတယ်ဖခင်ကအဲ့ဒီအခြေအနေတွေကိုထိန်ချုံနေတယ်ဖခင်ဖြစ်တယ်အကောင်းဆုံးရောသက်တပြင်ဆင်ပေးတယ်ကြည်ပါထောင်ထဲကနေသူ့နန်းတော်လေးကိုရောက်အောင်ဘုရားသခင်ပို့ဆောင်ပေးတယ်ဟာလေလုယာဒီခါလေးမှာကျမတို့ကစောင့်နေတဲ့ကာလအတွင်းမှာဒီခါလေးမှာကျမတို့ကကျမတို့ဖြစ်စေခြင်းနဲ့အရာတွေမဖြစ်လာတဲ့အချိန်မှာစိတ်တကြတယ်အမစိတ်တကြမယ်အစားဘုရားသခင်ကိုကြည်ပါ God is in control ဘုရားသခင်ဒီအရာခက်သိမ်းကိုထိန်းချုပ်နေတဲ့ဘုရားဖြစ်တယ်ငါဖြစ်စေခြင်းနဲ့ပုံစံငါဖြစ်စေခြင်းနဲ့အရာတွေမဖြစ်လာသေးပေမဲ့ဖခင်သခင်ငါတို့အကောင်းဆုံးလုပ်နေတယ်ဆိုတာငါစိတ်ချတယ်ဖခင်ရဲ့အချိန်မှာငါဖခင်ကတိပေးထားတဲ့နေရာရောက်ကိုရောက်သွားလိမ့်မယ်အဲ့တော့ငါစိတ်ချတယ် trust him သူ့ကိုစိတ်ချပါကိုးစားပါယုံကြည်ပါ hallelujah ပြီးတော့ကိုယ့်ဘက်ကနေအကောင်းဆုံးကိုလုပ်နိုင်တဲ့အရာလုပ်ပြီးတော့အကောင်းဆုံးပြန်လေတုံ့ပြန်ပါအာမင်အကယ်လို့ယောသက်လိုမျိုးကျမတို့ဖြစ်မယ်ဆိုရင်ယောသက်က तू လုံးတမအရာအလုံးမှာအကောင်းဆုံးလုပ်တယ်အဲ့ဒီအတွက် तू ဟာနန်းတော်ထဲမှာရှင်ဘုရင်ရဲ့ဒုတိယဘုရင်ခံဆိုတဲ့နေရာကိုရလာဟုတ်ညီကိုမောင်မတို့ကျမပြောမယ်အကယ်လို့ယောသက်ကအလုတ်လုတ်တက်တဲ့စွန့်ရည်မရှိဘူး skills မရှိဘူးဆိုရင်အပြောအဆိုပြောတတ်တဲ့အရည်ချင်းမရှိဘူးဆိုရင်ဖာရောနဲ့သူစကားပြောရတယ်ဆိုရဲကသူအီဂျစ်စကားပြောရတာအဲ့တော့အီဂျစ်စကားကိုသူမပြောတတ်ဘူးဆိုရင်ဘယ်လိုမျိုးသူ communicate လုပ်မလဲဘယ်လိုစကားပြောမလဲဖာရောနဲ့မရဘူးပြီးတော့နန်းတော်မှာရှင်ဘုရင်ရဲ့အစီအခံနဲ့ဆိုတာဒါနဲတဲ့အရေးချင်းမဟုတ်သူ့ကိုယ်သူပြင်ဆင်ခဲ့တာဖြစ်တယ်သူကျွန်လောက်ရတဲ့ကာလထောင်ကြတဲ့ကာလမှာသူ့ကိုယ်သူအကောင်းဆုံးသူပြင်ဆင်ခဲ့တယ်အဲ့တော့ဒီနေ့မှာကျမတို့ဒီကျမတို့ရဲ့အခြေအနေထဲမှာကျမတို့လုံနိုင်တဲ့အပိုင်းကိုတာဝန်ယူဖို့လိုအပ်တယ်Hallelujah. Amen. အသင်ထိန်းချုပ်နိုင်တဲ့အပိုင်းတွေရှိရဲ့အဲ့ဒါတွေကိုတာဝန်ယူပြီးတော့အကောင်းဆုံးလုပ်ပါ။သင်မထိန်းချုပ်နိုင်တဲ့အပိုင်းတွေကိုကြည့်ပြီးစိတ်တကြမနေနဲ့။သင်ထိန်းချုပ်နိုင်တဲ့အရာ၊သင်ကိုဘုရားသခင်တာဝန်ပေးထားတဲ့အရာ။ဟုတ်တယ်လူတွေသင်ကိုဘာပြောလာလဲဆိုတော့သင်ထိန်းချုပ်လို့မရဘူး။ဒါပေမဲ့သင်ဘယ်လိုမျိုးလူတွေကိုပြောမလဲဆိုတော့ထိန်းချုပ်လို့ရတယ်။Amen. ဒီနေ့သင်အခြေအနေတွေတော့ထိန်းချုပ်လို့မရအောင်ဒါပေမဲ့အခြေအနေတွေထဲမှာအကောင်းဆုံးဖြစ်လာဖို့ရန်အတွက်သင် contribute လုပ်လို့ရတယ် hallelujah လူတွေမေတ္တာပြလို့ရတယ်လူတွေအားပေးလို့ရတယ်လူတွေကောင်းချီးပေးလို့ရတယ်လူတွေကိုတိတ်နှုတ်ကပတ်တော့အားဖြင့်ခွန်အားပေးလို့ရတယ် Amen. အဲ့တော့ကျမတို့ဒီကိုလုံနိုင်တဲ့အရာအကောင်းဆုံးလုပ်မယ်ဆိုရင်ကိုမလုံနိုင်တဲ့အခြေအနေတွေအားလုံးကိုဖခင်သခင် control လုပ်နေတယ်သူ့ရဲ့အချိန်ရောက်တဲ့အခါမှာဖခင်သခင်ရဲ့ဂတိတော်ဟာအေကံအမှန်ပြည့်စုံလာမှာဖြစ်တယ်ဟာလေလုယာဘုရားသခင်ဒီအခြေအနေတွေမှာရှိနေတယ်ဘုရားသခင်ကသင်ထိန်းချုပ်လို့မရတဲ့အခြေအနေတွေထဲမှာပင်လည်းရှိနေတယ်သင်ထိန်းချုပ်ဖို့လည်း तू မတောင်းဆိုသင်ထိန်းချုပ်နိုင်တဲ့အပိုင်းကိုပဲထိန်းချုပ်ပါအာမင်အဲ့တော့ကျမတို့ရှောင်ရမယ့်အရာတွေတော့ရှိပါတယ်အဲ့ဒါဘာလဲနံပါတ်1ကျမတို့အတိတ်ကိုထိန်းချုပ်ခြင်းနဲ့ဆန္ဒတွေရှောင်ပါအတိတ်ကိုသင်ထိန်းချုပ်လို့မရအတိတ်ကပြီးသွားပြီဖြစ်တယ်ချို့လူတွေကအတိတ်နဲ့ပတ်သက်ပြီးတော့ဝမ်းနည်းတယ်ပူဆွေးတယ်ကျွန်တော်ပြောပြရခြင်းနဲ့အတိတ်ကိုပြန်ကြည့်ပြီးယေရှုတော်ချီးမွမ်းမှာအတိတ်ကနေသင်ခန်းစာယူပါဒါပေမဲ့အကြာကြီးအဲ့ဒီနေရာမှာအချိန်မယူနဲ့
အတိတ်ကိုတင်ဘဝမှာအကြာကြီးနှလုံးသားထဲမှာအကြာကြီးတွေးတယ်ကောင်းတဲ့အရာပဲဖြစ်ဖြစ်ဆိုးတဲ့အရာပဲဖြစ်ဖြစ် okay ကောင်းတဲ့အရာလည်းချို့လူတွေအရန်တွေးပြီးအနာဂတ်ကိုမေ့သွားတဲ့လူတွေရှိတယ်အခုလက်ရှိမှာဘာလို့တင်လဲဆိုတာမေ့သွားတဲ့လူတွေရှိတယ်ဟိုငါအတိတ်တုန်းကအရန်အောင်မြင်ခဲ့တာဟာငါအတိတ်တုန်းကဘလောက်တရားဟောခဲ့တာငါဘလောက်လုပ်ခဲ့တာအဖို့ခပေးခဲ့တာ okay ကောင်းပါတယ်ဒါပေမဲ့တင်ခုဘာလုပ်နေလဲအရေးကြီးတယ်တင်မနဲ့ပြန်မှာဘာလုပ်မလဲဆိုတာအရေးကြီးတယ်အာမင်အဲ့တော့အတိတ်မှာအချိန်အကြာကြီးမယူပါနဲ့ယေရှုတော်ချီးမွမ်းမှာသင်ခန်းစာယူပါဒါပေမဲ့အချိန်အကြာကြီးမယူနဲ့။နာရမလားမဟုတ်ရင် emotionally ကျွန်တော်က tired ဖြစ်လာလိမ့်မယ်။အချို့လူတွေကလေစိတ်တက်ကြတယ်ဘာဖြစ်လို့ဆိုအတိတ်မှာသူတို့ရဲ့စိတ်ကစွဲနေတဲ့အတွက် stop ရက်လိုက်ပါ။အာမင်ခဏရက်ဖို့အချိန်တန်ပြီဖြစ်တယ်။အဲ့လိုပြောလို့ပြန်ပြီးတော့အတိတ်ကိုသင်မစဉ်းစားလို့ကျွန်မမဆိုလိုဘူး။ဒါပေမဲ့အချို့လူတွေကကြတော့လေအနာဂတ်နဲ့ပတ်သက်ပြီးတော့ပဲသူကတွေးဟာအနာဂတ်မှာငါဘာလုပ်မယ်ကောင်းပါတယ်ဒါပေမဲ့အနာဂတ်ကိုလည်းအနာဂတ်ကတင်အနာဂတ်ကိုတင်ထိန်ချုပ်ခြင်းနဲ့ဆန္ဒကိုလည်းရှောင်ဖို့ရန်အတွက်လိုအပ်တယ်ဘာကြောင့်လဲဆိုကျွန်မပြောတယ်ကျွန်မတို့ကပလန်မဲလုပ်နိုင်တာဒါပေမဲ့ပို့ဆောင်တာဖရာသခင်ဖြစ်တယ်ကျွန်မတို့ဖြစ်စေခြင်းနဲ့ပုံစံနဲ့ဖြစ်ခြင်းမှာဖြစ်လာလိမ့်မယ်ကျွန်မတို့ဖြစ်ခြင်းတာထက်ပိုကောင်းတဲ့အရာတွေဖရာသခင်ပေးတတ်တယ်ကျွန်မတို့မတင်ထားတဲ့ဆုတောင်းတွေကျွန်မတို့မတောင်းခဲ့တဲ့ကျွန်မတို့ချမေးခဲ့တဲ့ goals တွေယူပါယုံနေဖခင်ကပဲပြည့်စုံစေတယ်ဟာလေလုယာအဲ့တော့အနာဂတ်အတွက်လေကျမတို့က plan လုပ်ဖို့လိုတယ်ဟုတ်တယ်ကျမတို့ကိုယ်တိုင်းမြင်နေနှစ်တစ်နှစ်ဆမှာယူပါယုံနေချရေးတယ်နော်ပန်းနိုင်နေထားဖို့အားပေးတယ်ဒါပေမဲ့အကြာကြီး365ရက်စလုံးကျမမလုပ်ပါ365ရက်စလုံးအနာဂတ်အတွက်ပဲကျမစဉ်းစားနေတယ်ဆိုရင်တော့ပြဿနာတစ်ခုခုရှိနေအဲ့တော့အနာဂတ်ကိုလည်းထိန်းချုပ်လို့မရသင်မလုပ်နိုင်လေဆိုအခုလက်ရှိအချိန်ကိုပဲသင်ထိန်းချုပ်လို့ရ present အခုလက်ရှိအချိန်ကိုသင်အကောင်းဆုံးထိန်းချုပ်လို့ရတယ်။သင်ဘာစကားပြောမလဲ။သင်ဘာရေးမလဲ။သင်ဘာလုပ်မလဲ။အိမ်နေမလား။အကျိုးရှိရာတစ်ခုခုလုပ်နေမလား။ကောင်းလားပြောမလား။အတင်းပြောမလား။ဝေဖန်မလား။အားပေးမလား။အခုလက်ရှိအချိန်ကိုပဲထိန်းချုပ်ပါ။အတိတ်ကိုထိန်းချုပ်နေရင်စိတ်ပိုင်းဆိုင်ရာပင်မလာလိမ့်မယ်အနာဂတ်ကိုပဲထိန်းချုပ်ဖို့ကြိုးစားရင်သင်ဟာကြာရင် realistic မဖြစ်လာတော့အဲ့တော့အကောင်းဆုံးကအခုအချိန်ကိုသာအကောင်းဆုံးထိန်းချုပ်ရအောင်သင်လုံနိုင်တဲ့အရာအာမင်ချို့ဒီလိုမပြောပါနဲ့ငါဘာမှမထိန်းချုပ်နိုင်လို့မပြောပါနဲ့အရှင်သောဝိညာဉ်တော်အသင်ကိုထိန်းချုပ်နိုင်တဲ့အခွင့်ပေးထားတယ်ပညာပေးထားတယ် hallelujah တဝင်းကျင်မှာသင်ယူလို့ရတာတွေအများကြီးရှိတယ်သင်ယူပြီးတော့အကောင်းဆုံးသင်ရဲ့အချိန်တွေကိုပိုင်းခြားရအောင်အာမင်ဟာလေလုယာအာမင်အဲ့တော့ဘုရားသခင်ဒီဒီမှာရှိနေညီကိုမောင်မတွေကိုသိစေချင်တယ်နံပါတ်၁လောကကြီးမှာထိန်းချုပ်လို့မရတဲ့အရာတွေအများကြီးရှိတယ်ဆိုတာသိစေချင်တယ် acknowledge that you are not in control of everything အရာခက်သိမ်းကိုသင်ဒီမထိန်းချုပ်နိုင်ဘူးဆိုတာသိပါနံပါတ်၂အနေနဲ့သင်ထိန်းချုပ်လို့ရတဲ့အရာတွေလည်းရှိသေးတယ်ဆိုတာလည်းသတိရပါအရာခက်တဲ့တော့တင်ထိန်ချုပ်လို့မရပါနဲ့။တင်ဘဝလက်ရှိအချိန်ကိုတော့တင်ဘလို့အသုံးပြုမလဲဆိုတာထိန်ချုပ်လို့ရတယ်။တင်ဘလို့ respond လုပ်မလဲထိန်ချုပ်လို့ရတယ်။ဆူတောင်းခြင်းနဲ့ယေရှုတော်ချီးမွမ်းခြင်းနဲ့ကြုံလာရတဲ့အရာတွေကိုကြော်ဖြတ်လို့ရတယ်။တတိယအနေနဲ့မိတ်ဆွေသိစေချင်တယ်။ကျမတို့ဒီအရာခက်တဲ့ကိုထိန်ချုပ်လို့မရပါနဲ့။ကျမတို့ရဲ့ကြုံလာရတဲ့အခြေအနေတွေထဲမှာအချင်းချင်းအလုပ်တွေကိုဝေမျှလှုပ်ဆောင်ခြင်းအပြင်ကျမတို့ရဲ့လေးနေတဲ့ဝန်တွေကိုထမ်းနိုင်တာဖြစ်ပါတယ်အချို့လူတွေကဟာအရာခက်သေးကိုငါပဲထိန်းချုပ်ခြင်းနဲ့မဟုတ်ဘူးတောင်းဝင်ခွဲရအောင်အချို့လူတွေ ਨੇ ခွဲဝေပြီးတော့လှုပ်ဆောင်ရအောင်သင်အရင်လေးနေလားအင်းသင်ကုညီမစားမဲ့သူတွေအနာမှာဖရာသခင်ပို့ဆောင်ပေးထားတဲ့သူတွေရှိရဲ့ဒီခါလေးမှာကျမတို့ကသူတို့အခွင့်အရေးမပေးဘဲနဲ့ကိုယ်တိုင်မဲ့အရာခက်သေးကိုလှုပ်ဖို့စဉ်းစားနေကြအဲ့တော့မေးစွေသင်ဘဝတက်တာမှာဒီ control ဆိုတဲ့အရာကပြဿနာမဟုတ်ဘဲနဲ့ control ဆိုတဲ့အရာကသင်အတွက်ကောင်းကြီးမင်္ဂလာဖြစ်လာပါစေ။အာမင်။ကျမနဲ့အတူဆုတောင်းရအောင်။ကျမနဲ့အတူဖခင်သခင်ထံမှာပြောရအောင်။ကိုရောကျွန်တော်ကျမကိုထိန်းချုပ်ခြင်းဝိညာဉ်ကနေလွတ်မြောက်စေပါ။အရာခက်တဲ့ကိုထိန်းချုပ်ခြင်းတဲ့အရာလူတွေကိုထိန်းချုပ်ခြင်းတာအခြေအနေတွေကိုထိန်းချုပ်ခြင်းတဲ့ဝိညာဉ်ကနေလွတ်မြောက်စေပါလို့ကျမတို့အတူတကွဆုတောင်းရအောင်။ကာရမယန္တရပါရှိခေလာပါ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 ယေခေလာပါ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 
Yekela pa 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 kiri andala mare thala ma se kiri bhya khan te me de a che ni di ko ba chang tin thain chou chin na le nga o sei me cha lo la ma hou pao ko ro wo chin lo du sei cha bu song phyat ba de chin lo du ye a che ni di the ma ko ro shi ba de chini di jong la yare yare lu re ye tong pye mu re pyo so mu re tabawa be an ne re nai ngai ye chini de si bwa ye kat de yoga bya re phit la re ya paw ma chano lu thain chou lo ma ya me ko ro di thain chou ni do du phit par o god you are in control.ကျွန်တော်တို့စိတ်ချပါတယ်ကျွန်တော်တို့ဒီကျွန်တော်တို့ ਨੇ မဆိုင်တဲ့အမေးပု္ပ္ပာတွေမှာအချိန်ကုန်နေတဲ့သူမဖြစ်ပါစေနဲ့ကိုရောမှာပညာရှိသောကိုရောဟာပညာရှိသောဖခင်ကိုရောဟာသက်စွမ်းနိုင်သောဖခင်ဖြစ်တယ်ဆိုတာကိုစိတ်ချတဲ့သဘောကိုပေးတော်မူပါဖာကိုရောသားသမီးတယောက်ချင်းစီတိုင်းလေးကွန်ထရိုးလုပ်တဲ့ဝိညာဉ်ကနေလွမြောက်စေပါဖာဘုရားပြောတဲ့ do not control အခြားလူတွေဘလို့တွေးမလဲဆိုတဲ့အရာသင်ထိန်းချုပ်ဖို့မစဉ်းစားနဲ့အခြားလူတွေဘလို့ပြောလာမလဲဆိုတဲ့အရာထိန်းချုပ်ဖို့မစဉ်းစားနဲ့သင်သင်ပါတွေးမလဲသင်ပါပြောမလဲဆိုတာပဲထိန်းချုပ်ဖို့စဉ်းစားပါဘုရားရှင်ထိန်းချုပ်ခြင်းနဲ့ဝိညာဉ်ကနေလွမြောက်စေပါအမှန်ကန်စွာနဲ့ကိုယ့်ရဲ့အတ္တကိုထိန်းချုပ်နိုင်လို့သူတွေဖြစ်လာစေပါဝိညာဉ်တော်သင်တို့ကိုထိန်းချုပ်ပါနှုတ်ကပတ်တော်ကကျွန်တို့ကိုထိန်းချုပ်ပါလမ်းပြပါအယောချင်းစီအသက်တာတကယ်ဖရာတကယ်ပို့ဆောင်ခြင်းနဲ့မှန်ကန်တဲ့လမ်းမှာရှောက်နိုင်မှမကြောက်ကျွန်တော်ကောင်းကြီးပေးတယ်မဆိုင်တဲ့အမေးပု္ပ္ပာတွေနဲ့ဟိုတွေ့ဝေးတဲ့စိတ်တွေကနေလွတ်မြောက်စေပါလွတ်မြောက်စေပါဖဖရာတကယ်ရာမာယာခရာမာစေခီရီယန်ဒလာဘာစေခီရီဒီဒီကိုရောကိုဂျေဇုတင်တယ်ဘုံကြီးချင်းဂုံကြီးချင်းအလုံးစုံကိုရောကိုပေးအပ်တယ်ယေရှုဖရာနာမ၌ဆုတောင်းပါတယ်ဖာအာမင်အာမင်ဂျေဇုတင်တယ်အယောချင်းစီတိုင်းထိန်ချုပ်ခြင်းဝိညာဉ်ကလည်းလွတ်မြောက်ပါစေအားလုံးကိုဖခင်ကောင်းချီးပေးပါစေ